ကျေးဇူးတော်ဆုံးကုန်တော်အနန္တနှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဘုရားအားဗနာယုကျုလက်ဆောင်မှု၍ရှင်ကိုဥခိုင်ပြီးဘုရားသားတော်ကြီးအစစ်ဖြစ်တော်တော်မူသောကျေးဇူးတော်ရှင်အက္ခမဟာပန္နိဒမောဂုတ်ဆရာတော်ဘုရားကြီး၏ကျေးဇူးတော်ဂုဏ်တော်ဉာဏ်တော်တို့ကိုအမြဲထာဝရဥထိပ်မထားပြီးဆရာတော်ဘုရားကြီးမှပြည့်တက္ကသုံးပုံကိုမှွေနောက်ချောင်းချအနှစ်သားထုတ်ပြီးခန္ဓာဉာဏ်ရောက်သဘောပေါက်ပါစေခြင်းကဖရာအားပေါ်ကြဆုံးမဟောကြားတော်တော်မူတဲ့ဥပနိဒေယအတိုင်းကျေးဇူးရှင်မဟာကမ္မဌာနစရိယဆရာတော်ဥဒုမနနိပေညွန်ကြားတင်ပြထားသည့်အတိုင်းဥပဇင်တို့လေ့လာထားသလောက်ကြိုးစားထားသလောက်ဉာဏ်ရောက်သလောက်ကိုတက္ကဒကမတွေအားကျေးဇူးပြုသွားပါမယ်ငါသည်မုန်ချတည်ရမည်သုံးကောက်ပွားကြပါချိန်ရှိခိုင်းစားလိုက်ကြရအောင်ယနေ့သာသနာတော်နှစ်2562ခုနှစ်ကောဇာတက္ကတိ1380ပြည့်နှစ်တရင်ကျူလာစုပ်9ရက်နေ့မန္တလေးတိုင်းဒေသကြီးစင်ကိုင်းမြို့နယ်ထန်းသုံးပင်ကြီးရွာအရိယာဝန္တမောဂဝိပဿနာမဂ္ဂင်ဓမ္မရိပ်သာကြီးအတွင်၌ဆယ်ရက်တိုင်တိုင်ကျင်းပပြုလုပ်အပ်သောမောဂဝိပဿနာတရားဝဲကြီးကလည်းခုနှစ်ရက်မြောက်လာတဲ့နေ့ညာပိုင်းတစ္ဆာလေးပါးတရားဖြင့်ဟောကြားအပ်သော62ပါးသောမိစ္ဆာဒိဋ္ဌိတရားများနှင့်သဗ္ဗညုတဉာဏ်ပြမစာလသုတ်တရားဒေသနာတော်မနေ့တုန်းကကျေးဇူးတော်ရှင်မောဂုတ်ဆရာတော်ဘုရားကြီးရဲ့နှစ်ပတ်လည်နဲ့ပတ်သက်ပြီးတော့မှဆရာတော်ဘုရားကြီးရဲ့ကုံတော်ကျေးဇူးတော်တွေကိုပြန်လည်အောင်းမေ့ရင်းနဲ့ကြည်ကြည်ပြန်ပြန်လေးဟောရင်းနဲ့တရားတစ်ချိန်ကုန်ဆုံးသွားတယ်။အဲတော့မနေ့တော့ကဟောကြားထားခဲ့တဲ့တရားတစ်ပုဒ်ကတော့ကိုဆရာမို့ကိုလွမ်းတလေးဆိုတဲ့ကောင်းစီလေးနဲ့ပဲတရားတစ်ပုဒ်တည်တန့်ထွက်သွားပါလိမ့်မယ်။ဗျမစာလံသုံးနေတော့မဆိုင်ဘူးလို့မှတ်ယူထားပါဒီကနေ့တော့ဦးဇင်းတို့ဗြဟ္မာစာလသုတ်ကိုဟောကြားပြောကြရအောင်ဗြဟ္မာစာလသုတ်ဆိုတာတရားနာတာလည်း9ရက်လောက်ရှိလာပြီဆိုတော့သိလာပြီသဗ္ဗညုတဉာဏ်တော်ရည်ရဲ့ဂုံအင်းလေးကို62ပါးသောမိစ္ဆာဒိဋ္ဌိတရားတွေကိုဖော်ထုတ်ချီးမွမ်းပြီးတော့မှသဗ္ဗညုတဉာဏ်တော်ရဲ့ဂုံအင်းကိုချီးမွမ်းခြင်းဖြစ်တယ်ပေါ့ဒီသုံးဓမ္မအစပြုတာကိုကပြမတတလူလင်ကပရပိုက်ဖြစ်နဲ့မြတ်စွာဘုရားရဲ့ကုံတော်တွေကိုကိုကျင်တရားလောက်နဲ့ပဲချီးမွမ်းတာဖြစ်တဲ့အတွက်ကြောင့်မလို့သဗ္ဗညုတဉာဏ်တော်ကြီးကိုကိုကျင်တရားလောက်နဲ့ချီးမွမ်းခြင်းဟာမပြည့်စုံခြင်းဘူးဆိုပြီးတော့မှမြတ်စွာဘုရားကသဗ္ဗညုတဉာဏ်တော်ရဲ့ကုံတော်တွေကိုအများကြီးဟောကြားခဲ့တယ်ပေါ့သဗ္ဗညုတကုံတော်တွေဆိုတာကံပီရနည်းနည်းတဲ့သဘောရှိတယ်ဒုဒ္ဒတမြင်နိုင်ခဲ့တဲ့သဘောရှိတယ်တကယ်ကိုပဲမြင်နိုင်ခဲ့တဲ့သဘောရှိတယ်ငြိမ်းချမ်းတဲ့သဘောရှိတယ်မုံမြတ်တဲ့သဘောရှိတယ်ကြံစီစဉ်းစားခြင်းကမတက်နိုင်တဲ့သဘောရှိတယ်နိပုဏတဲ့တိမ်မွေ့တဲ့သဘောရှိတယ်ပန္တိတဝေဒနီပညာရှိသူတော်ကောင်းတို့သာသိသင်သိနိုင်တဲ့တရားတွေဖြစ်တယ်။ဒါကြောင့်သဗ္ဗညုတဉာဏ်တော်ကြီးကိုချီးမွမ်းတော့မယ်ဆိုလို့ရှိရင်
ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တပည့်သားမြတ်အစ်စ်ဖြစ်တဲ့အရိယာပုဂ္ဂိုလ်တွေသို့မဟုတ်တစ္ဆာလေးပါးတရားတွေကိုနာကြားပြီးတော့မှအာထုတ်ထားတဲ့ပုဂ္ဂိုလ်တွေကတစ္ဆာလေးပါးအကြောင်းတရားတွေဒါမှမဟုတ်62ပါးသောမိစ္ဆာဒိဋ္ဌိရဲ့အကြောင်းတရားတွေဒီလိုမျိုးဉာဏ်တော်တွေနဲ့ချီးကျူးမှသာလျှင်ဘုရားမြတ်စွာရဲ့သက်ဝေညူတဉာဏ်တော်ကြီးကိုချီးကျူးရရောက်တယ်ပေါ့အဲ့တော့ဦးဇင်းတို့မြတ်မဆာလာတုတ်ကိုဟောကြားလာတာပုပ္ပန္ဒကပိကဝါဒ78မျိုးကိုဟောလာတာတတ္တရဒိဋ္ဌိ4ပါးလည်းပြီးခဲ့ပြီဧကစ္စတတ္တရဒိဋ္ဌိ4ပါးလည်းပြီးခဲ့ပြီအဲ့တော့ဒီကနေ့ဦးဇင်းတို့ဘာကိုဆက်ပြီးတော့ဟောရမှာလဲဆိုရင်အဲ့ဒါလေးတွေမဟောခင်အနည်းငယ်တော့ပြန်နှွေးပေးမယ်ပေါ့ဧကစ္စတတ္တရဒိဋ္ဌိကဘာလဲတတ္တရဒိဋ္ဌိကဘာလဲလာတတ္တရဒိဋ္ဌိဆိုတာမြတ်မလို့နားလည်အောင်ပြောမယ်ဆိုရင်တော့ခန္ဓာ၅ပါးလောကတရားကြီးကိုခိုင်နေမြဲတယ်လို့ယူဆထားတာစံပင်ရှင်တကိုယ်ရရအောင်ကျင့်ပြီးတော့မှဘဝများစွာကိုပြန်အောင်မေ့ပြီးတော့မှအတ္တဆိုလို့ခေါ်တဲ့ငါဆိုတဲ့တရားလေးဟာမြဲတယ်လောကကြီးကလည်းမြဲတယ်တောင်ထွတ်တယ်လို့ပဲမြဲတယ်ဆိုပြီးတော့မှယူဆတယ်အတ္တဆိုတဲ့တရားဟာမြန်မာလိုပြောလိုက်တယ်ဆိုရင်တော့ငါလို့အတိတ်ပဲရတယ်ပေါ့အဲ့တော့ငါဆိုတာဒီနေရာမှာနားလည်ထားရမှာကပြောတယ်ငါမဟုတ်ဘူးเนาะငါလို့ပြောတဲ့ငါမဟုတ်ဘူးကိုယ့်ရဲ့ဟလာအသိစိတ်ထဲကနှလုံးသားထဲကစွဲမြဲထားတဲ့ငါဆိုတဲ့တရားကိုဟလာအတ္တလို့ခေါ်တယ်ဒီအတ္တလေးဟာမြန်မာလိုပြောတော့ငါလို့အတိတ်ပဲလဲဖွင့်တယ်ပေါ့လက်ပြန်ကောင်းလေးလို့လည်းဆိုကြတယ်ဝิญဉ္ဇဉ်လေးဆိုပြီးတော့ပဲဆိုကြတယ်ဒါကြောင့်ဗုဒ္ဓဘာသာမြန်မာလူမျိုးတွေဟာလူသေးပြီဆိုရင်ဒါတွေပဲပြောဆိုနေကြတာပဲလေဝิญဉ္ဇဉ်လေးဟာခုနှစ်ရက်ရက်မလဲမချင်းဒီလိုပဲနေနေတာပဲကိုယ်အိမ်ထဲမှာနေနေတာပဲဘယ်မှမသွားနိုင်ဘူးဒီလိုအယူဆတွေယူတဲ့ပုံကိုယ်တွေလည်းရှိနေတာပဲအဲ့ဒါတတ္တရဒိဋ္ဌိအယူဆတွေပဲဟိုတိဘက်ဘုန်းကြီးတွေဆိုလို့ရှိရင်တိဘက်လူမျိုးတွေဆိုလို့ရှိရင်ဗီဒီယိုတောင်ရိုက်ထားသေးတယ်သူတို့လူမျိုးတယောက်သေးပြီဆိုရင်49ရက်မပြေမချင်းဝิญဉ္ဇဉ်လေးကရှောက်သွားနေတယ်တဲ့သူတို့ကဒီလိုယူတယ်49ရံမပြေမချင်းဝิญဉ်လေးကရှောက်သွားနေပြီးတော့မှခန္ဓာရင်အသက်မတွေ့မချင်းအဲ့ဒီခန္ဓာရင်အသက်မတွေ့မချင်းဝิญဉ်ကရှောက်သွားနေတယ်ဒီလိုယူဆတယ်ပေါ့အဲ့တော့ဘုရားဟောထားတဲ့ဒေသနာနဲ့ကြည့်မယ်ဆိုရင်တော့ဒီနေရာမှာရင်ဖြစ်ဒီနေရာမှာရင်ပြတ်တာပဲဘယ်နေရာမှာလည်းမသွားနိုင်ဘူးเนาะဘယ်နေရာမှာလည်းကူးပြောင်းလိုက်တယ်ဆိုတာလည်းမရှိဘူးယုဒ္ဓမနန္ဒမတို့မြည်သည်ဒီနေရာမှာရင်ဖြစ်ပြီးတော့ဒီနေရာမှာရင်ပြတ်တာပဲဒါပေမဲ့ဟိုဘက်ဘဝမှာပြင်ပြီးတော့ဖြစ်တယ်ဆိုတာဘာကြောင့်ဖြစ်တာလဲအကြောင်းတရားတွေကမကုန်သေးဘူးအဝိဇ္ဇာသင်္ခါရလို့ခေါ်တဲ့အကြောင်းတရားတွေကံစိတ်ဥရဟာရလို့ခေါ်တဲ့အကြောင်းတရားတွေအာကုသို့အကြောင်းတရားတွေကုသို့အကြောင်းတရားတွေပဋ္ဌာန်း24ပစ္စည်းအကြောင်းတရားတွေအဲ့ဒီလိုအကြောင်းတရားတွေရှိနေတဲ့အတွက်ကြောင့်အကြောင်းတရားတွေမကုန်ဆုံးသေးသမျှကာလပတ်လုံးဘဝခန္ဓာဆိုတာရနေကြအောင်ပါပဲဒီနေရာမှာဦးဇင်းတို့ကလေးနှက်တဲ့သဘောရှိတဲ့အတွက်ကြောင့်မို့လို့လောကလူသားတွေဟာမစင်စားနိုင်ဘူးမစင်ကျင်နိုင်ဘူးအဲ့တော့မစင်စားနိုင်ဘူးမစင်ကျင်နိုင်ဘူးအဲ့ဒါကိုမှကိုယ့်ရဲ့ဉာဏ်ရှိသလောက်လေးနဲ့စင်စားရင်းနဲ့ပဲအတ္တလို့ခေါ်တဲ့အယူအဆတွေဟာဖြစ်ပေါ်လာတာငါလို့ခေါ်တဲ့အယူအဆတွေဟာဖြစ်ပေါ်လာတဲ့ဝိညာဉ်ကောင်းလေးတို့လက်ပြားကောင်းလေးတို့ဒီလိုအယူအဆတွေဟာဖြစ်ပေါ်လာခြင်းဖြစ်တယ်ပေါ့ဒါကြောင့်သဗ္ဗညုတဉာဏ်တော်ကြီးနဲ့ပေါ်ထုတ်ထားတဲ့62ပါးသောမိစ္ဆာဒိဋ္ဌိတရားတွေဆိုတာအလုံးအင်မတန်မှသိနိုင်ခဲ့တဲ့တရားတွေပဲ။ဒါကြောင့်တတ္တရဒိဋ္ဌိဖြစ်ပုံကိုမြတ်စွာဘုရားကအကြောင်းတည်းတကားရှင်းပြခဲ့တယ်နော်။ဘဝများစွာတွေကိုပြန်ပြီးတော့အောင်းမိတယ်။ကဘာပေါင်း10ကဘာလောက်ပြန်ပြီးတော့အောင်းမိတယ်။ကဘာပေါင်း40လောက်ပြန်ပြီးတော့အောင်းမိတယ်။သူကိုယ်တိုင်ကျင့်စီစဉ်းစားတယ်။ကျင့်စီပုံချင်းကတော့အတူတူပဲနော်။အတ္တလို့ခေါ်တဲ့ငါဆိုတဲ့တရားလေးဟာမြဲတယ်လောကကြီးကလည်းမြဲတယ်အဲ့ဒီလိုလေးကျယ်သောအကြောင်းတရားတွေကိုအစွဲပြုပြီးတော့မှတတ္တဝါဒဟာဖြစ်ပေါ်လာတယ်နောက်တစ်ခါဧကစ္စတတ္တဝါဒကြတော့တချို့မြဲတယ်အချို့မမြဲဘူးတစ်ပိုင်းမြဲတယ်တစ်ပိုင်းမမြဲဘူးလို့အယူဆတာပါဒိဋ္ဌိဧကစ္စတတ္တရဒိဋ္ဌိ
ဒါလည်းမြတ်စွာဘုရားကဖြစ်ပေါ်လာဖို့အကြောင်းတရားနဲ့တကွာရှင်းပြခဲ့တယ်နော်ပြမဘုံကနေပြီးတော့မှသုတိစိတ်ကြလာကဘာကြီးပြက်အဲ့တော့ကဘာကြီးပြက်ပြီးတော့ကဘာကြီးကအချိန်တန်ရင်ပြန်ဖြစ်လာတယ်ပြန်ဖြစ်လာတဲ့အခါကျတော့အာဘဒရာဘုံမှာနေတယ်အဲ့ဒီဘုံကနေသုတိစိတ်ကြပရမဇန်သုံးဘုံထဲကမဟာပြမဘုံမှာဖြစ်မဟာပြမဘုံမှာဖြစ်ပြီးတော့မှသူတယောက်ထဲအကြာကြီးနေရတယ်သူတယောက်ထဲအကြာကြီးနေရတော့မဟာပြမမင်းကြီးကဒီအချိန်မှာတတ္တဝါတယောက်များငါရှိမှဖြစ်ပေါ်လာရင်ကောင်းမှာပဲဒီလိုတွေးလိုက်တယ်အဲ့တော့သူတွေးလိုက်တဲ့အချိန်မှာပဲဖြစ်လာတယ်ဖြစ်လာတော့သူ့စိတ်ထဲမှာအထင်ကြီးသွားတယ်ဩဒီတတ္တဝါကိုငါကိုယ်တိုင်ပါလို့တာလေဖန်ဆင်းလိုက်တယ်သူဖန်ဆင်းတယ်လို့လည်းပြောတယ်သူ့ကိုယ်သူလည်းအယူရှိသွားတယ်နောက်မှဖြစ်လာတဲ့တတ္တဝါကလည်းဗြဟ္မာကြီးကငါတို့ထဲတားလိုက်တာရုပ်ရည်အစင်ကိုကိုယောင်ကိုဝါရီကိုလာအသက်ပိုင်းချကောငါတို့ထက်သားတယ်။အင်းဒီပုဂ္ဂိုလ်ကြီးကငါတို့ကိုဖန်ဆင်းတာနေမှာပဲ။အဲ့ဒီလိုနဲ့အာဘဒရာဘုံကတယောက်ပြီးတယောက်မြမာတွေတယောက်ပြီးတယောက်သုတေစိတ်ကြပြီးတော့မှခလဗတ္တမဇန်သုံးဘုံတည်းကမဟာမြမာဘုံကိုရောက်လာတာ။ရောက်လာရင်းနဲ့ပဲအဲ့ဒီထဲကအသက်တန်းနေတဲ့မြမာတယောက်ကပြုတ်ခနဲ့ဆိုသေးလူပြည်ရောက်လူပြည်ရောက်လာတော့မြမဘွားကလာတယ်ဆိုတော့အကိလေသာမှပျော်ပိုင်ခြင်းမရှိတောထွက်တရားတွေဘာတွေအားထုတ်လာသမထကမ္မထန်တွေအားထုတ်သမထကမ္မထန်တွေအားထုတ်ပြီးတော့ဇံအပင်ရှင်တွေရပြီးတော့မှပုပ်ပေနိဝါဒအပင်ရှင်နဲ့ပြန်ကြည့်လိုက်တယ်အဲ့တော့ပြန်ကြည့်လိုက်တဲ့အခါကျတော့ဟိုမှာရှိနေတဲ့မြမမင်းကြီးကရှိနေတော့မယ်ဩငါတို့ဓာတည်တယ်မြမကြီးကတော့မတည်ဘူးအဲ့ဒါဘာဝါဒလဲဧကစ္စသတ္တရဝါဒတချို့မြဲတယ်တချို့မမြဲဘူးဒါမြမာနဲ့ဆက်ဆက်ပြီးတော့မှဧကိသတ္တရဝါဒဖြစ်ပေါ်လာတာဒုတိယအကြောင်းကကြတော့ဘယ်လိုလဲခိတ္တဘရောတိကနတ်တိအပျော်ပါးတွေလွန်ကျူးပြီးတော့ကာမဂုဏ်တွေခံစားပြီးတော့နတ်သုံးသာကိုစားဖို့မိနေကြတာအဲ့တော့နတ်သုံးသာစားဖို့မိနေကြတော့ခန္ဓာကိုယ်ကမခံနိုင်ဘူးဖြတ်ခနဲ့သေးရောသေတော့ကံအားလျော်စွာလူပြီးရောက်သူတော်ကောင်းနဲ့ပေါင်းသင်းမိတက်ခံလေးကလည်းကောင်းတော့တောထွက်တရားတော်မှ၄ကျင့်ဇံပင်ရှင်နေရသူလာခဲ့တဲ့ဘဝကိုပြန်တွေးကြည့်တယ်။ဟောသူလာခဲ့တဲ့ဘဝကိုပြန်တွေးကြည့်လိုက်တော့သူသည်ခိတ္တဘရောတိကနဲ့ဖြစ်ခဲ့တယ်။သူတန်ထံမှာရှိနေတဲ့အပင်ရှင်နဲ့တွေးကြည့်လိုက်တဲ့အခါကျတော့နှက်ပြီမှာအချို့နတ်သားတွေကရှိနေသေးတယ်။အော်ငါတို့သာသေးတယ်အဲ့ဒီနတ်သားတွေတော့မသေးဘူး။အဲ့ဒါဘာဝါဒလဲဧကိသတ္တရဝါဒခိတ္တဘရောတိကနတ်တွေကိုအကြောင်းပြုပြီးတော့မှဒုတိယအကြောင်းဖြစ်လာတယ်။သုံးခုမြောက်အကြောင်းတရားကဘာလဲဆိုရင်မနောဘရောတိကနတ်နတ်တွေဟာတယောက်နဲ့တယောက်နဲ့ပုံမေးမှန်ခြင်းတွေပြိုင်ကြတယ်အချွေရန်တွေပြိုင်ကြတယ်မာနတွေပြိုင်ကြတယ်ဒေါသတွေပြိုင်ကြတယ်အလုံးအင်မတန်နူးညံ့တဲ့ရုပ်ခန္ဓာဟာကိုယ်တန်ထဲမှာဒေါသမီးတောက်လာတဲ့အခါကျတော့မထိနိုင်ဘူး။ဒေါသမီးတောက်လာတဲ့မထိနိုင်တော့ဖြတ်ခနဲ့ဆိုပြီးတော့ချုပ်သေးရောသေတော့လူပြီးရောက်တက်ခံလေးကကောင်းတော့အကြောင်းအားလျော်စွာတောထွက်တရားဓမ္မအားထုတ်အဘိညာဉ်တွေရအဲ့တော့မှသူလာခဲ့တဲ့ဘဝကိုပြန်ကြည့်တယ်အဘိညာဉ်ဝင်စားပြီးတော့မှပြန်ကြည့်လိုက်တော့သူဘယ်ဘဝကလာခဲ့တာလဲမတော်ဘရောတိကနဲ့ဖြစ်ခဲ့တယ်ပြန်ပြီးတော့မြင်တယ်အခြားခြားသောနတ်တွေကိုလည်းမြင်တယ်အဲ့တော့အခြားခြားနတ်တွေကတော့မသိဘူးငါကတော့သိခဲ့တယ်အဲ့ဒါဘာဝါဒလဲဧကိသတ္တရဝါဒဖြစ်ပေါ်ဖို့ရာတွေ့လားတတရအကြောင်းတရားပဲအဲ့တော့သရုပ်ထအကြောင်းတရားကကြတော့တကီပုပ်ကိုပေါ့သူကိုယ်တိုင်ပြန်တွေးတယ်တွေးခေါ်ကြံစပြီးတော့မှမလို့တွေးတယ်လေဩငါခန္ဓာကိုယ်မှာရှိနေတဲ့သက္ခုသောတကာဏဇိဝါကာယလို့ခေါ်တဲ့ယုတ်တရားကြီးကတော့မမြဲဘူးလူလောကမှာအသေးချေပြည့်စည်သွားတယ်ဒါပေမဲ့ဝေဒနာတင်ညာသင်္ခါရဝิญဉ်လို့ခေါ်တဲ့နံတရားတွေကတော့မြဲတယ်သူ့ဘာသူယူဆတာနော်တဝတူတွေးပြီးတော့မှယူဆလာတာကိုဗာဒိဋ္ဌိဧကိသတ္တရာဒိဋ္ဌိအချို့မြဲတယ်အချို့မမြဲဘူးဒါဧကိသတ္တရာဝါဒဖြစ်ပေါ်မှုရာအတွက်အကြောင်းတရား၄ချက်အဲ့တော့ဒီကနေ့ဦးဇင်းတို့ကဘာကိုဆက်ပြီးတော့ဟောရမှာလဲဆိုလို့ရှိရင်အန္တနန္ဒဝါဒ၄မျိုးတဲ့ပြောကြည့်ပါဦးဝါဒ၄မျိုးအဲ့တော့အန္တနန္ဒဝါဒ၄မျိုးဆိုတာမိစ္ဆာဒိဋ္ဌိတရားတွေပဲအဲ့တော့သူကြတော့ဘလို့ဖြစ်လာတယ်လဲဆိုရင်မိစ္ဆာဒိဋ္ဌိတရား၄ချက်ကလောကကြီးသည်အဆုံးရှိတယ်တဲ့ဒါတင့်နေမဲ့အကြောင်းတရားပေါ့နော်
โลกายีอสงชีเดโลกายีกะอสงเลชีเดอสงเลไม่ชีบูเดลิ้นนำแม่จองเดียกะรอยูซาบงกะโลกายีหะอสงชีดาเลไม่หอบผู้อสงไม่ชีดาเลไม่หอบผู้ลิ้นเจยูซาเดเนาะตาดีบาเดทีเดเลอันดานันดาวาดาลิมิวโลกายีอสงชีเดลุยูซาเด โลกายีอสงเลชีเดอสงเลไม่ชีบุโลยูซาเดโลกายีหาอสงชีดาเลมะหอบผู้อสงไม่ชีดาเลมะหอบผู้เอ้อดีโลยูซาမျိုးတွေဘာကြောင့်ဖြစ်ပေါ်လာတာလဲမြတ်စွာဘုရားကဟောပြီယဟန်တို့တဲ့လောကမှာရှိနေတဲ့အချို့သောတမနာဗေမနာတွေဟာတရားဓမ္မအားထုတ်တယ်ဟုတ်လားတမထကမ္မထအားထုတ်တယ် ယေຊုဘုရားကဟလာတမထတရားတွေနဲ့ပတ်သက်ပြီးတော့တမထကမ္မထ40တောင်စပေးမှာဟောကြားထားတယ်နော်ကိုယ်တန်တယ်မှာအမြင်တွေရလာဖို့ကိုယ့်ရဲ့စိတ်ကလေးတည်ငြိမ်လာဖို့ဆိုရင်တမထကမ္မထ40ပွားများရတယ်ဘာဝနာ40နဲ့မတူဘူးနော်ဘာဝနာ40ကကြတော့ဝိပဿနာဉာဏ်စစ်စစ်တမထ40ဆိုတာကကြတော့ကိုယ့်ရဲ့စိတ်ကလေးကိုတည်ငြိမ်အောင်ထိန်းသိမ်းတဲ့ဒါတမထလားကမ္မထ40နှစ် ပါလေလဲဆိုရင်ဟလာအနုဒတိ10ပါပါ10ပါလေအနုဒတိ10ပါအနုဒတိ10ပါဆိုတာပြန်ပြီးတော့အောင်းမိတာပေါ့ဒါနာအနုဒတိတို့သီလအနုဒတိတို့တေဝတာအနုဒတိတို့ပုဒ္ဒအနုဒတိတို့မေတ္တာဘာဝနာတို့ဒါတွေပါမှာပေါ့နော်နောက်တစ်ခါအာတုပ10ပါဟလာအနုဒတိ10ပါပြီးရင်အာတုပ10ပါအာတုပ10ပါပြီးရင်ကတိုင်း10ပါပါ10ပါလေကတိုင်း10ပါ အဲအတုပ10ပါးကြတော့ခန္ဓာကိုယ်ကြီးနဲ့ပတ်သက်ပြီးတော့မှလူသေးကောင်ကိုရှုတာပေါ့နော်အဲလူသေးကောင်ကြီးဟာဘယ်လိုဖြစ်လာသလဲရှေ့တုန်းကယဟန်တွေကတုတ်တန်သွားလေရှိကြတယ်တုတ်တန်သွားပြီးတော့မှအတုပကမ္မထံပွားများလေရှိကြတယ်အဲ့တော့အတုပကမ္မထံပွားများရင်လေဇံရနိုင်တယ်နော်စိတ်တွေဟာတည်ငြိမ်လာပြီးတော့မှတခုတည်းသောအာယုံမှာရလာပြီးတော့မှနိမိတ်ရလာတာပေါ့နော် ဟလာကတိုင်းနိမိတ်ရလာပြီးတော့မှဇန်တွေပါတွေရလာနိုင်တယ်အဲ့ဒီအတုပကလည်းနေ့စဉ်နေ့စဉ်မြတ်စွာဘုရားကဆင်ခြင်ခိုင်းနေဟလာကမ္မထမ်းရှိတယ်စတုရာရခတရား၄ပါးဆိုတာစတုဆိုတာက၄ပါးပေါ့အာရခဆိုတာစောက်ရှောက်တာနေ့စဉ်နေ့စဉ်ကိုယ်ခန္ဓာကိုယ်ထဲမှာရှိနေတဲ့ကိုယ်ခန္ဓာကိုယ်ကြီးကိုစောက်ရှောက်ပေးနိုင်တယ်ဟလာအစောက်ရှောက်တရားသည် ၄ပါးရှိတယ်။ဘာတွေလဲဆိုရင်ဗုဒ္ဓနုဒတိတဲ့။ဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုဏတော်တွေကိုပွားများတဲ့ဗုဒ္ဓနုဒတိ။ဒါဒီလဲခန္ဓာကိုယ်ထဲမှာကုသိုလ်တရားတွေကိုစောင့်ရှောက်တဲ့တရားပဲ။ဗုဒ္ဓနုဒတိအာသနဲ့ပုဂ္ဂိုလ်ကဗုဒ္ဓနုဒတိပွားများပေးရမယ်။နောက်တစ်ခုကကြတော့မရဏနုဒတိ။သိခြင်းတရားကိုစဉ်းစားတယ်။သိခြင်းတရားကိုစဉ်းကျင်တယ်။အဲ့ဒီ၄မျိုးတဲကတစ်မျိုး
ဒီကြတော့တည်ခြင်းတရားကိုဆင်ခြင်ရမယ်တဲ့နောက်တစ်ခုကအာတုပဘာဝနာအာတုပဘာဝနာကြတော့ဘယ်လိုရှိဘယ်လိုဇယိုက်ရှိတဲ့ပုဂ္ဂိုလ်တွေလိလာတင်တယ်လဲဆိုရင်ရာဂဇယိုက်ရှိတဲ့ပုဂ္ဂိုလ်တွေတင့်တယ်တာကိုနှစ်သက်တဲ့ပုဂ္ဂိုလ်တွေကာမဂုဏ်ကြိုက်တဲ့ပုဂ္ဂိုလ်တွေဖောဓဘာယုံကြိုက်တဲ့ပုဂ္ဂိုလ်တွေဘာဘာပွေရမှာလဲအာတုပဘာဘာပွေရမယ်။ အဲ့တော့ဇတ်တော်တွေထဲမှာလည်းမြတ်စွာဘုရားဒီတိုင်းပဲဆုံးပါတယ်เนาะအကြောင်းတရားတွေနဲ့ရှင်းရင်လည်းဒီတိုင်းပဲရှင်းတယ်အဲ့တော့ကိုယ်တန်တန်မှာရာဂတရားကိုပယ်တော့မယ်ဆိုလို့ရှင်ရအာတုဘကိုပွားများပေးရတယ်ရာဂစိတ်တွေဖြစ်လာတယ်ပစ္စည်းလေးတစ်ခုပဲဖြစ်ဖြစ်ပေါ့เนาะလူကျင်တဲ့စိတ်တွေဖြစ်လာရင်အာတုဘတရားဆင်ကျင်ပေးဆိုကြပါစို့ယောက်ျားတယောက်ကမိန်းမတယောက်ကိုနှစ်သက်လာပြီဆိုရ
ညီတော်အနန္ဒာနဲ့အရန်ခင်တယ်ပေါ့အဲ့တော့ဝင်ကီတလို့ခေါ်တဲ့ယဟန်တစ်ပါးကဆုံးခံကြွအဲ့တော့ဆုံးခံကြတော့ဝိသဘာကအာယုံကိုမြင်လာတယ်စံကျင်မဲ့မတုကာမအာယုံမြင်လာတယ်အရန်ချောမောတဲ့မင်္ဂလေးတရားကိုမြင်လာတော့သူစိတ်တွေဖောက်ပြန်လာတယ်အဲ့တော့ဆုံးခံတော်ရင်လည်းဖောက်ပြန်လာတယ်သူဝိပဿနာတွေရှုတယ်မနိုင်ဘူးမနိုင်တဲ့ခါကျတော့လှင်းလင်းမြန်မြန်ဆုံးမခံတော့ပဲနဲ့ပြေးလာတယ
သူစိတ်တွေဒီလိုဒီလိုပဲဝိသဘာကအာယုံကိုမြင်ပြီးတော့ဖောက်ပြန်နေတယ်။မာတုကာမအာယုံကိုမြင်ပြီးတော့ဖောက်ပြန်နေတယ်။ဘယ်လိုမျိုးများသူဒီဟာကိုဖယ်ရှားရမလဲ။အဲ့တော့မှအာနန္ဒာကပြောတယ်။အေးတဲ့ယဟန်လေတဲ့ဝင်ကိတမထေတဲ့အသင်ဟာတဲ့မတင်သောအားဖြင့်နှလုံးသွင်းပြီးလို့ပဲ။တကယ်တော့ယုံနဲ့ခန္ဓာကိုယ်ကြီးဆိုတာအာတုဘတရားကြီး။အဲ့တော့အာတုဘတရားကြီးကိုအသင်ကတင့်တယ်တဲ့လို့နှလုံးသွင်းပြီးလို့တဲ့ရဲ့စိတ်တန်တန်မှာရာဂတရားတွေဖြစ်လာတာဒါကြောင့်မလို့ကိုယ့်ရဲ့တန်တန်မှာရာဂတရားတွေကိုဖယ်ရှားဖို့ဆိုရင်နဲ့အာတုပဘာဝနာပွားပေးပါအာတုပဘာဝနာဆိုတာခန္ဓာကိုယ်ကြီးရဲ့မတင်တယ်တဲ့သဘောတွေမွေးပြီးတော့တည်တတ်တဲ့သဘောတွေဒါကိုဘာလို့ခေါ်တယ်လဲအာတုပတရားတွေ32ကုသတာပေါ့ဆံပင်မွေးခြင်းခြေသက်လက်သက်သွားအရေးအသားကြော့အယိုးတွင်ခြင်းစီအညွတ်အစရှိတဲ့မိမိတို့ကြက်ထားတဲ့အတိုင်းပဲအဲ့ဒီ32ကုသသာကိုကိုယ့်ရဲ့မျက်လုံးထဲမှာအာယုံလေးမြင်ပြီးတော့မှပွားများပေးရမယ်။အဲ့ဒီလိုပွားများလိုက်ပြီဆိုရင်ကတိုင်းနမိတ်တွေရလာတယ်နော်။ဒါကြောင့်ဥစဉ်တို့ဟာစတုရာရက္ခတရား4ပါးဆိုတာပွားများတဲ့နေ။အဲ့တော့နောက်ဆုံးတစ်ခုကတော့မေတ္တာဘာဝနာ။မေတ္တာဘာဝနာကတော့အမြဲမပြတ်ကိုပဲပါလို့ရမလဲ။ပွားများပေးရမယ်။ဒါရှိတော့ကမထေမြတ်ကြီးတွေဟာဝိပဿနာတရားအားထုတ်နေရင်အားထုတ်တယ်။ဝိပဿနာတရားကိုအမှထုတ်ဘူးဆိုရင်ကြံတဲ့အချိန်တွေမှာဆိုရင်ဒီတရား၄မျိုးတည်းကမိမိတို့တန်ရာတန်ရာဖြစ်တဲ့တရားကိုအားထုတ်တယ်။အဲ့တော့ကိုယ့်ရဲ့တဏ္ဍာမှာဒေါသစိတ်တွေဖြစ်လာပြီဆိုရင်တော့ဒေါသတ္တဗဟာနာယမေတ္တာဘာဝနာလို့စာပေမှာလာတယ်လေ။အဲ့တော့ဒေါသစိတ်တွေဖြစ်လာရင်မေတ္တာစိတ်ကလေးပွားပေးမေတ္တာဘာဝနာပွားပေးအဲ့တော့မေတ္တာဘာဝနာပွားများတဲ့အခါမှာလည်းမြတ်စွာဘုရားကပွားနည်းတွေအများကြီးရှင်းပြထားတယ်။အဲ့တော့မေတ္တာဘာဝနာပွားများတဲ့အခါမှာလေကိုယ်နဲ့မိတ်ဆွေတွေရှိတယ်ကိုကိုယ်တိုင်ရှိတယ်ယန္တူတွေရှိတယ်မရှိဘူးလားအဲ့ဒီလိုမျိုးရှိတဲ့အထက်မှာအစင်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 သူ့ဟာလေးနဲ့သူမေတ္တာကိုမလုပ်ရမလဲပွားများပေးရမယ်မေတ္တာကိုပွားများပေးရမယ်အဲ့တော့မေတ္တာလိုလိုနဲ့ရာဂဖြစ်တဲ့တဲ့သဘောရှိတဲ့အတွက်ကြောင့်မလို့ဦးဇင်းတို့ကတော့မေတ္တာဘာဝနာအမြဲတမ်းပွားလေးရှိတယ်ပေါ်တိုင်းပေါ်တိုင်းလေပုဂ္ဂိုလ်တူတယောက်ကိုယဉ်ညွတ်ပြီးတော့ပွားတာနေပါတယ်အဲ့တော့ပုဂ္ဂိုလ်ဒုတိယကိုရည်ညွတ်ပြီးတော့ပွားတယ်ဆိုတာလာလျှောက်ရင်တော့ပွားပေးပါတယ်အရှင်ဘုရားမေတ္တာလေးပို့ပေးပါဦးဒါကလည်းအစဉ်လာဖြစ်နေတာပေါ့နော်ဒုတိယဓမ္မတွေမှာနာမကျန်းဖြစ်တာတို့အန္တရာယ်ကြုံတာတို့ဆိုရင်တန်ခါတော်တွေတွေ့ရင်မေတ္တာတောင်းကြတယ်ခံယူကြတယ်ဒါပေမဲ့မြတ်စွာဘုရားရဲ့အဆုံးအမဒေတို့ပြောမယ်ဆိုရင်တော့မေတ္တာဆိုတာခံယူုံနဲ့မရဘူးတဲ့ကိုကိုယ်တိုင်ကလည်းမလုပ်ရမလဲပွားများရမယ်အဲ့တော့ဆရာသမားရှင်ကမေတ္တာတဲ့ရဖို့ဆိုရင်ကိုကမေတ္တာမပွားဘဲနဲ့မေတ္တာတဲ့မရဘူးလို့မှတ်ထားကိုကလည်းဆရာသမားပေါ်မှာမေတ္တာပို့လို့ရမယ်ဆရာသမားကလည်းဟာတပည့်ပေါ်မှာမေတ္တာပို့ရမယ်အဲ့ဒီလိုမေတ္တာတဲ့ချင်းစုံသွားပြီဆိုရင်တော့မေတ္တာတဲ့ရပြီအဲ့တော့မေတ္တာတဲ့ရပြီဆိုရင်အလိုလိုပဲအဲ့ဒီတဲ့ဟာအားကြီးလာတယ်စွမ်းဆောင်လာနိုင်တယ်အလိုလိုပဲကိုယ့်ရဲ့တဏ္ဍာမှာအားကြီးလာပြီးတော့မှမေတ္တာပွားများလိုက်ပြီဆိုရင်ပွားများတဲ့အခါမှာလဲဗဇက်ကရွတ်နေုံနဲ့မပြီးဘူးเนาะအဲ့တော့များသောအားဖြင့်ဒုဒ္ဒကာဓမ္မတွေကတတော်ဝါတွေကျမ်းမာကြပါစေချမ်းသာကြပါစေဆိုတော့စိတ်ထဲကဒါရွတ်နေတာဟာဗဇက်ကတော့ရွတ်နေတာကိုယ်စိတ်ကအဲ့ဒီပုံမှာရှိခြင်းမရှိမှာလေအဲ့တော့မေတ္တာဘာဝနာပွားများတယ်ဆိုတာမေတ္တာဆိုတာကဥစဉ်တို့ဟာတတ္တဝါပေါ်မှာအာယုံပြုရတာပြည့်ညက်ဖဲเนาะဘယ်ပေါ်မှာအာယုံပြုရတာလဲတတဝါတွေပေါ်မှာအာယုံပြုပြီးတော့မှမေတ္တာဘာဝနာဆိုတာပွားများရတာအဲ့တော့ပွားများလာပြီဘယ်လောက်ထိပွားများရမလဲကိုယ်စိတ်ကလေးငြိမ်းချမ်းတဲ့အထိငြိမ်းအေးတော်တဲ့အထိပွားများပေးရမယ်အဲ့တော့မေတ္တာစစ်စစ်ဖြစ်လာပြီပွားများတဲ့အားကောင်းလာပြီဆိုရင်မေတ္တာတဲ့ထုံလာတာနဲ့အမျှကိုယ်စိတ်ကလေးဟာငြိမ်းချမ်းလာတယ်ငြိမ်းချမ်းလာတဲ့အခါကျတော့လောဘတဏှာတွေမကပ်နိုင်တော့ဘူးဟောလောဘတဏှာတွေမကပ်နိုင်တော့မေတ္တာစစ်မေတ္တာမဟာသူတော်ဘာရဲ့အကျိုးစီးပွားကိုလိုလားတယ်အဲ့ဒီစိတ်လေးဖြစ်လာတယ်ဟောပြီးတော့မှကိုယ့်ရဲ့စိတ်တန်တန်ကိုပြန်ဆန်းစစ်မေတ္တာပွားပြီးတော့ပူလောင်နေရင်တော့မဟုတ်သေးဘူးအဲ့တော့ပူလောင်မှုတော့မရှိပါဘူးပင်ကိုယ်စိတ်အတိုင်းပဲရှိနေရင်လည်းမဟုတ်သေးဘူးအဲ့တော့မေတ္တာဘာဝနာထိရောက်တဲ့ပုဂ္ဂိုလ်တွေဟာပွားများတဲ့အလေးချင်းအားကောင်းတဲ့ပုဂ္ဂိုလ်တွေဟာကိုယ့်ရဲ့စိတ်တန်တန်မှာငြင်းအေးတဲ့ဓာတ်လေးတော့ရရမယ်နော်ငြင်းအေးတဲ့ဓာတ်ရတယ်ဆိုတာအလိုလိုကိုစိတ်ထဲမှာချမ်းသာလာအလိုလိုချမ်းသာလာပြီးတော့မှစိတ်ကလေးက
ဒီထဲမှာအာယုံပြုပြီးတော့မှတတဝါတွေပေါ်မှာဒုက္ခိတတတဝါတွေဒုက္ခိတတတဝါတွေအကုန်လုံးခြုံပြီးတော့မှပွားလိုက်တာပေါ့နော်ဟာတတဝါတွေကြမ်းမှကြပါစေချမ်းသာကြပါစေစိတ်ဆင်းရဲကင်းကြပါစေကိုယ်ဆင်းရဲကင်းကြပါစေကိုယ်စိတ်နှပြန်ကြမ်းမှချမ်းသာစွာဖြင့်ခန္ဓာဝန်ကိုလွယ်ကူစွာရွတ်ဆောင်နိုင်ပါစေဒါဥစဉ်အမြဲတမ်းအဲ့လိုပွားလေရှိတယ်အဲ့လိုလေးပွားလာပြီးဆိုကိုယ်စိတ်ကိုယ်ကိုအဲ့နေရာလေးကိုစိုက်ထားအဲ့တော့စိုက်ထားပြီးတော့မှပဇက်ကပွားနေုံနဲ့မေတ္တာမဖြစ်ဘူးဆိုတာကိုပြောနေတာเนาะအဲကိုယ်စိတ်ကလည်းတကယ်စူးစူးရှာရှာနဲ့အလေးကျင့်လဲလို့အဲ့တော့အလေးကျင့်လို့တဲ့ခါမှာမေတ္တာရဲ့အနီးကပ်ဆုံးအကြောင်းတရားကမနာဘတတနာကောင်းကွက်ကိုရှာရတယ်အဲ့တော့အစိုးမြင်နေရင်တော့မေတ္တာဖြစ်မှာမဟုတ်ဘူးဒါတော့ဝါတိုင်းပေါ်မှာဗာမြင်အောင်ကြိုးစားရမလဲအကောင်းမြင်အောင်ကြိုးစားရမယ်အကောင်းမြင်အောင်ကြိုးစားပြီးမှကိုယ်ဘာလို့ပေးနိုင်မလဲသူ့အပေါ်မှာစဉ်းစားတော့ကိုဘာလို့ပြေးနိုင်မလဲဆိုတဲ့နေရာမှာလဲမေတ္တာစင့်မေတ္တာမှန်နဲ့သွားရမှာเนาะအဲမေတ္တာဝင်စေတိဟလာတဏှာလို့ဆိုတဲ့အတိုင်းပဲမေတ္တာလိုလိုနဲ့တဏှာဖြစ်တတ်တဲ့အတွက်ကြောင့်ราကဖြစ်တတ်တဲ့အတွက်ကြောင့်မလို့မေတ္တာဘာဝနာပွားများတဲ့ခါမှာအရင်ဆုံးမေတ္တာဘာဝနာမပွားများခင်ကံကံရဲ့အကျိုးကိုဆင်ခြင်ရတယ်မာဆင်ခြင်ရတယ်လေအဲကံကံရဲ့အကျိုးဆိုတာကတပ္ပိတ္တာကမ္မတကဥပ္ပခာသဘောပေါ့နော်။ဒါတော်ဝါရီဟာသူကံနဲ့သူပဲ။ငါဘာမှလုံးမပေးနိုင်ဘူး။ဩကျမ်းမာကြပါစေချမ်းသာကြပါစေဒီလိုတွဲပွားရတယ်။အဲ့တော့ဒီလိုတွဲပွားရဲဆိုတာဘာလဲ။အဲ့တော့မေတ္တာတတ်တတ်တယ်ဆိုလို့ရှိရင်မေတ္တာတတ်တတ်တယ်ဆိုလို့ရှိရင်ราคะကအလိုလိုကတ်လာတတ်တယ်နော်။ကိုကပုရုဇဉ်ပဲရှိသေးတာလေ။အဲ့တော့ကိုကပုရုဇဉ်ပဲရှိသေးတော့ခွဲခြားနိုင်တဲ့စွမ်းရည်မရှိသေးဘူး။ကိုယ်စိတ်ကလည်းထုံထားတာမရှိသေးဘူး။ထုံထားတာမရှိသေးတော့မေတ္တာလူလူမေတ္တာတစ်ခုတည်းပွားများလိုက်တဲ့အခါကျတော့ราคะကကက်ကက်လာတယ်အဲ့တော့ราคะကက်လာရင်စိတ်မှန်တဲ့မေတ္တာမဖြစ်တော့ဘူးဒါကြောင့်ဥပိ္ခာသဘောလေးနဲ့တွဲတွဲပေးရတယ်ဩဟလာတရဝါရီဟာတပ္ပိတ္တာကမ္မတကသူကံနဲ့သူပဲတရဝါရီကျမ်းမာကြပါစေချမ်းသာကြပါစေဒီလိုလေးပွားပေးရတယ်ဘာကြောင့်အဲ့ဒီလိုပွားခိုင်းတာလဲမေတ္တာတစ်ခုတည်းဆိုရင်အကျိုးလိုလာတဲ့စိတ်ဖြစ်လာဆိုကြမှာဆိုမိဘနဲ့သားသမီးမိဘတွေဟာသားသမီးတွေပေါ်မှာမေတ္တာကြီးတယ်နော်ဒါပေမဲ့တခါတလေကျတော့အဲ့မေတ္တာထဲမှာဘာတွေပါသွားတယ်လဲရာဂတွေပါသွားတယ်သားသမီးကိုချစ်တဲ့1500ကိလေသာတွေပါမသွားဘူးလားအဲ့တော့1500ကိလေသာပါသွားတယ်ပါမသွားတယ်ဆန့်စစ်လို့ရတယ်အဲ့တော့သားသမီးကကိုခိုင်းတာမလုပ်တော့ဘူးကိုဖြစ်ချင်တယ်လို့မဖြစ်တော့ဘူးဆိုလို့ရှိရင်မေတ္တာပြတ်မလာဘူးလားအဲမေတ္တာပြတ်လာတယ်လာအကျိုးလိုလားလို့ဒီလိုဖြစ်တာလေအဲ့တော့သူ့ဘောကကိုကတခုခုမျောလင့်နေတယ်မလားအေးမျောလင့်နေရင်ဒါမေတ္တာမဟုတ်ဘူးမျောလင့်နေရင်မေတ္တာမဟုတ်ဘူးမေတ္တာဆိုတာဘာအကျိုးမှကိုမျောလင့်မှုမရှိဘူးသူကျမ်းမာပါစေချမ်းသာပါစေဒီလိုစိတ်ကလေးပဲရှိတယ်နော်အေးကောင်းတဲ့ဓာတ်ကလေးပဲရှိတယ်ကိုကသူ့ကိုပေးကမ်းလိုက်တယ်ကျမ်းမာပါစေချမ်းသာပါစေဒီလိုပေးကမ်းလိုက်တဲ့အတွက်ကြောင့်ငါ့ကိုတခုခုကျေးဇူးတင်တာပါလေဆိုတဲ့ဒီသဘောလေးတောင်မရှိရဘူး။ဒါမဲ့လောကလူသားတွေကရှိတယ်မလား။ကိုကပေးပြီးရင်အနည်းဆုံးတော့ကျေးဇူးလေးတော့တင်အောင်မှဘယ်နဲ့ဟာလေးလဲကျေးဇူးတင်တဲ့စကားတောင်မပြောဘူး။ဒီလိုလာတာ။ဒါမေတ္တာမဟုတ်ဘူးနော်။မေတ္တာလိုလိုနဲ့ราကပဲ။အဲ့တော့ဗုဒ္ဓမြတ်စွာကိုကြည့်ကြည့်။အဲ့တော့ဗုဒ္ဓမြတ်စွာဟာလောကသားတွေရဲ့အကျိုးစီးပွားကိုအများကြီးရွက်ဆောင်ခဲ့တယ်။ဒါကြောင့်မြတ်စွာဘုရားကအနန္တကိုမိန့်ခဲ့တာလေ။အနန္နာသံဃာဟာငါပြားပေါ်ကဘာမျောလင့်နေတာလဲဒီလိုပြောတာနော်အဲ့တော့မြတ်စွာဘုရားကဘာအကျိုးမှမျောလင့်လို့လုပ်ခဲ့တာမဟုတ်ဘူးဟာတော်ဘာတွေကျမ်းမာစေဖို့ဒုက္ခကသင်ကင်းခြင်းဖြစ်တဲ့နိဗ္ဗာန်ကိုရောက်စေဖို့ရာအတွက်မြတ်စွာဘုရားဟာပါရမီတွေဖြည့်ခဲ့တဲ့မေတ္တာတက်ခံမဟာကရုဏာတော်နဲ့ကြိုးစားခဲ့တာနော်အေးဒါကြောင့်ဒုရခဓမ္မတွေကမေတ္တာစစ်စစ်ဖြစ်ဖို့ဆိုရင်အဲ့ဒီလိုအနေထားလေးတွေရှိတယ်အဲ့တော့ဒီအန္တနန္တဝါဒ၄မျိုးဆိုတာတမ္မာပုဂ္ဂိုလ်တွေဖြစ်တာတော့မဟုတ်ဘူးเนาะဇံဘိဉ္ဉေနေဟလာတမ္မထကမ္မထံပွားများတဲ့ပုဂ္ဂိုလ်တွေဖြစ်တာဒီတမ္မထကမ္မထံကိုပွားများလိုက်တဲ့ခါကျတော့ဒုရက္ခဓမ္မတွေစဉ်းစားကြည့်ဟလာကတိုင်းမရှိဘူးလားအဲဒီကတိုင်းနဲ့ပတ်သက်လာပြီဆိုရင်ဟာတမ္မထနဲ့ပတ်သက်လာပြီဆိုရင်မဖြစ်မနေပွားမှာဗာ၁၀မျိုးလေကတိုင်း၁၀မျိုးဒီကတိုင်းဆံမျိုးမှပွားများအထွတ်မှုမရှိပါပဲနဲ့အထက်အထက်သောဇံတွေကမရနိုင်ဘူးအဲ့တော့ကြံတဲ့အကြောင်းတရားတွေကဇံတော့ရနိုင်တယ်အစင်းမြင့်တဲ့ဇံတွေမရနိုင်ဘူးအစင်းမြင့်တဲ့ဇံတွေရဖို့ဆိုရင်ဘာပွားရမလဲကတိုင်းပွားရမယ်
ละกระดานเสบาชีเลยบ่ไอ้ที่เหรออุ้งเงินบูดูด้านนี้เนี่ยออดาดากระดานนี้เปล่าเปล่าไหมละผิวกระดานนี้บ่ละผิวกระดานสุรางะละไอ้กระดานกูป้อมยาโรเมละผิวกระดานกูป้อมยาโรเมสุยอุ้งเงินตรงเล่มมาวุ้นเจียนเราชีเลยบ่เช่นบ่เนาะเช่นตรงเล่มเราชีเราชีเลยสักกูเลยกัดถูเลยเดือบบ่ผิวพุ่ยโซ่บีโรมาไอ้ที่บ่มาบาบีน่าสามารถมาชีเอาเพียร์เลยเพียร์ยาวีมาตุ้ยเนาขังกับแม่เนี่ยเอาท่า เออแม่เนี่ยนี่เลยติดตาบ่มาไอ้ที่อพิวเลี้ยกูกะไอ้ที่อพิวเลี้ยกูกะบีโรมาโกชิมาทาวด้าบีโรมาหลัดดำเนียงเล็กคุยคาลีกูสั้นๆเล็กท่าบีโรมาลันนภะโกที่เออบีโรมาโกชิมาท่าบีโรมาอะไรกูป่วยอะไรบลูป่วยมาเลยอพิวอพิวอพิวสูบีโรปัตมาไอ้ที่เอาไว้กูมีลงเนี่ยยังเจียเลยเนาะเออมีลงเนี่ยจีบีโรมาป่วยเลยสิเลยแต่อุ้งเส้นดูเลยไอ้เรามีลีดีมาจามาจาป่วยเลยสิเลยบ่ เออยิ่งทำมันนี่เนาะพ่อแกบาร์เลยโตยาวๆเนาะโตยาวมาลูกทาราลีสีเออไอ้เราเลี้ยงอุ้งเส้นนู้นพ่อจีเลยปะด่าเด็กก็ลูกเต้นเนี่ยกิสารีเนาะก็ว่าด้านหน้าบ้านเองลูกบ่าพ่อพี่ลูกเลี้ยงสรมยศว่าพี่กูเรียนข้อทาราลีด่าแรงจังมันเนี่ยบาร์เลยหลัดตั้งมาท่าหลักกันมาแทนนี่เราดีแค่มาอุ้งเส้นนู้นหลัดตั้งมาท่าหลัดตั้งมาท่าเนี่ยพี่บีโรมาบริสัยด่ารู้ไม่ใช่บุล่ะ เออหัวอายุขนาดรู้ดีอายุขนาดรู้ถ้าก็กูสั่นๆเนี่ยมีน้ำบ่บูเออกูก็หัวลูกเลยด่าลูกเลยพยายามอายุบิวเลยเด็กขาดจะรอสิกเลียรอแทนเลี้ยงยิงลาเลยบ่เออสิกเลียแทนเลี้ยงยิงลาเราตุ้ยยานี่กูดูโลจีเนี่ยปกุริสิเดตุ้ยยานี่ก็บิโรมากัสหางเนี่ยปกุริสิเดนานาบัวรีบ่นานาบัวลูกเลี้ยงยังไงเนี่ยไปด่าเลยเลยสูนัยเนี่ยเส้นเนี่ยไปด่าเลยสิเดลิ เราเส้นยันเนี่ยไปด่าเลยตุ้งน่ากันล่ะเรากันน่ะพี่โรมาเออพี่โรราเวเป็นบุกบ้าพี่เลยแม่เป็นบุกบ้าพี่เลยแม่เด็กยันเลยทำอะไรตุ้ยบูเรมาละเออเลทเฮมาให้คลาวสูบีโรยาวลาลาลียาวลาเนี่ยสุราตัวดูสวามิชิบูเอริกางวันปีนี่ละชีเรนียานี่ยูเบลูยาวลาลาที่ลูน่าเลทานอมวยทายาเลยบ่แต่ที่เขาพี่เลทเฮมาเลยชีเรนอไว้ซาเดดีนี่เราไว้ซาเดดีสุราชีเร แต่เจ้าโลกอันนี้สุดาเอ็มเดนเซนเจเรมาละแต่เจ้าเมื่อสวัสดิ์กูเรียนกูก็โลกอันวิทยาอาศัยดีอ๋อไม่จำสิเนี่ยไม่จำสิเนี่ยสุดาโก้ก็บ้ามาเจ้าอย่างมันกูมันตีไหนบุเลยเจ้าอย่างมันกูมันตีไหนเนาะเจ้าผู้จะมาบ่ละอังกฤษลุ่มอยู่ไทยนโมสุดาเมื่อเลสเซียเราตัวนี้เงี้ยมาไอ้ที่ไทยนโมกูพยายามจะสู้ลูกกูเกิดอะเราอุ้งเส้นนู้นนี่เนี่ยจีนไม่สู้ลูกเชียตัวหาอุ้งเส้นนู้นมอบีนยาดคู่อังทาราเว ไว้สัตว์เด็บเป็นยาที่คู่อังทาร์เลยเออเราเยี่ยมยิ่งสิเลยกูยินดีรับยาลูกอุ้งเส้นจีบูเลยตู้เล็กๆเนี่ยดีเยี่ยมที่ไรเดไอ้ที่เยี่ยมยิ่งก็ยิ่งเห็นเพื่อตัวเลยจีบูมาวะเนาะเออมีมีบ่เลยพันนี้กูพับพี่อะไรตู้แล้วเนี่ยพันนี้เรียกทวดเดไอ้เราด่าเรียกว่าไว้สัตว์เด็บเป็นยาลีเบไอ้เราตู้รู้กันบ้ามาไม่ตีบูเนี่ยพี่ยากะเนี่ยพี่ยาจะสูงดูบีโรมาไทยนโมกูกู้เวจาราลีสิเลยเนาะ เราอุ้งเส้นบ่ได้มาทำยาลงเนี่ยจีไรไม่สวยไว้ซะแต่มียาตาสีดีเลยโลกีเกี่ยงสารีไปเลยเราโลกีเกี่ยงสารีสุดาตู้เจ้าเนี่ยดูรอสีไหนหนาไปเลยทำให้แม่แลนซงเนาะไม่ยาวผู้ดาวกูน่าเลยตาเราชั่วปกุริกาเลซาเด็ดเดลีเลซาเด็ดเดปูโรรีเลชีเด็ดเดียเราอุ้งเส้นดูเจ้ายาสูงช่วยกายดีชาวผู้เดเราดูกับปูโรรีกูตัวเบียวสีเด็กกับยาสวาบียาลูเจน่า ยินเงาพยาบ่เนาะหลังเงาเนี่ยพยาลูเจน่าไอ้ที่เงาเนี่ยพยากูไปไหนเนาะตัวบาลงเนี่ยบ่เลยไอ้เราไอ้ที่บูโรกาเลยเขาไปไม่หลังได้แถวเว้ยบาสัยบ่ไอ้เราได้แถวเว้ยบาสัยสูบีโรสัยลูเลยพี่เลยพี่ตัวอย่าลาดาวเนี่ยลาดาวเนาะแกไม่รู้จริงหาไปไม่กว่าสูบีโรแล้วเนี่ยยักเท่าไรกันยังสูบีโรยืนเนี่ยตะกว่าเอ้พยาจีกับบ่ลาดากูเชื่อเรื่องพี่ดานอ่ะเรากูเชื่อเรื่องพี่เดินสูโร เมื่อสวัสดิ์พี่ใหญ่ส่งมาไม่ใช่บุษย์ส่วนตัวบีตีกูที่ปกูบาปเชื่อตัวมาเลยเที่ยงจีตัวมาส่วนใหญ่เลยสีไรด้าตู้เชื่อเรื่องเชื่อลาด้าเอ้บาปเป็นลูกไอ้ลูกเชื่อด่าเลยหัวกวางว่ายูเบียด้าน่าเลยท่านอ๋อแต่เจ้าโลกมาชี้นี่เลยดินเด็กเขื่อนอุ้งเส้นนู้นบูรอลายนี่บ่อรอลายนี่สุดากูอยากส่วนสัตว์ได้ไม่ใช่บุกูอยากส่วนสัตว์ไม่ใช่บุเบียบปกูก็ลาลาเบียวเลยเราอุ้งเส้นนู้นน้องน้อยสีเลย คนนี้ก็ลาเรลี่แล้วก็ที่นี่ก็ผู้ชายเนี่ยตัวอะไรเรียนเต้ยวาดนาบาร์ดาอะไรเต้ยวาดนาบาร์ดา
အဲ့တော့ဥစဉ်ငငယ်ကလေးကလေးကနေကတိုင်းရှူတာတို့မိကတိုင်းရှူတာတို့ဒါတွေတိတ်လို့တယ်အလေးအကျင့်လည်းရှိတယ်သူ့မှာအဲ့ဒီဓက်ကန်အထုံလဲပါလောက်တယ်အဲ့တော့အဲ့ဒီဓက်ကန်အထုံပါတော့နမိတ်တွေပါတယ်သူရတယ်ဗျဟာလာကတိုင်းတွေပါတယ်အိမ်မှာလည်းအခုရှိတယ်လှုပ်ထားတာဟာလာအဖြူကတိုင်းကြီးလှုပ်ထားတာသူကအဲ့ဒါတွေဝါသနာပါတယ်အဲ့တော့အဲ့ဒါတွေလှုပ်လာတဲ့ခါကျတော့ဘာဖြစ်လာသလဲဆိုတော့ကြားမြင်ရလာတာအဲ့တော့ကြားမြင်ရလာတော့ဟိုဘိုးကလာပြောလိုက်ဒီဘိုးကလာပြောလိုက်ဘယ်နေတည်မာတဲ့ဘာတည်မာတဲ့အဲသူကပရောဟိတ်ပရောဟိတ်နဲ့နာမည်ကြီးလာတာအဲ့တော့ပရောဟိတ်ပရောဟိတ်နဲ့အဲ့တော့ရက်ွက်ထဲကအကြောင်းတွေကမသိသေးဘူး तू ကသိနေပြီဒါတွေ तू ကတင်းလှုပ်တာဟုတ်အဲ့တော့ဒါတွေတွန်းလှုပ်ပြီးတော့မှဘလို့ဖြစ်သွားသလဲဆိုတော့အဲ့ဒီ line ကလည်းကြောက်တော့ကြောက်เสียကောင်းတယ်အဲ့တော့ဦးဇင်းတို့ကတရားတွေဟောလာတော့ तू ဝိပဿနာပဲလိုက်လာတယ်အဲ့တော့ဝိပဿနာပဲလိုက်လာတော့သူ့အခက်အခဲကိုပြောပြတယ်ရှင်ဗျာတဲ့ဘုရားတပည့်တော်ဝိပဿနာအားထုတ်တယ်အားထုတ်တဲ့ခါမှာအားထုတ်လို့မရဘူးဖေ။ဒီကောင်လေးကလာလာနှောက်ရှက်နေတာ။ဟောကြည့်နော်။ဒီကောင်လေးကလာလာနှောက်ရှက်နေတာတဲ့။ဖျားတပြီတော့ခြေထောက်ထဲကိုဆေးတွေသွင်းနေတယ်ဖေ။အဲသူ့ခြေထောက်ထဲဆေးသွင်းတာတဲ့။အဲ့တော့ဆေးသွင်းနေဆိုတာဘာကြောင့်လဲဆိုတော့ဒီဘယ်လိုင်းကိုကူးသွားမှကြောက်တာ။ဟုတ်ပြီနော်။အဲ့တော့ဒီဘယ်လိုင်းကိုကူးသွားမှကြောက်တာ။အဲ့တော့ဒီဘယ်လိုင်းကိုကူးသွားမှကြောက်လို့လိုက်ပြီးတော့နှောက်ရှက်တာ။ဘယ်လိုလုံးဝမှလဲတဲ့။ဒကာကြီးမေတ္တာပို့လို့။မေတ္တာနာနာပို့ပြီးတော့မှကိုကဒီဘက်ကိုအာသင်ရင်သူတို့နှောက်ရှက်လို့မရဘူးဒါပေမဲ့သူ့အထုံသူမစွန့်နိုင်ဘူးဟုတ်ကဲ့လားအဲ့တော့သူ့အထုံသူမစွန့်နိုင်တော့လုံတုံးမယ်ဒါလေးအဲ့တော့လုံတဲ့ခါကျတော့မမြင်ရတယ်လေအဲ့တော့နာနာဘဝတွေပွဲသွားကြည့်တာတွေသူမြင်ရတယ်ဟောအိမ်ရှိမှထိုင်နေပြီဆိုရင်အဲ့တော့ဦးစင်းတို့လူတုံးကဝင်းနှောင်ဆက်ကတာကိုအဲ့တော့ဝင်းနှောင်ဆက်ကတော့နာနာဘဝနှစ်ယောက်ကလာကွာတဲ့ပွဲသွားကြည့်ရအောင်တဲ့ဒီနေ့ဝင်းနှောင်ကမှာဟေးမေအဲ့တော့ဝင်းအောင်ကမှာဟေးတော့ဦးဇင်းတို့အိမ်ရှိမှာထိုင်ကုန်လေးရှိတယ်အဲ့ဒီထိုင်ကုန်လေးမှာညဆိုရင်အကြာအကြီးပဲညာလုံးပေါက်သူကအဲ့လိုလောက်တာအဲ့တော့ညဆိုအကြာအကြီးပဲဒီအကျင့်တွေကျင့်တဲ့ခါကျတော့စိတ်ကတော့သူတော်တော်ငြိမ်နေဒါပေမဲ့သူကစောစောပြောလို့ပေါ့လိုင်းကအဲ့ဒီဘက်ရောက်သွားတယ်အဲလိုင်းအဲ့ဒီဘက်ရောက်သွားတဲ့ခါကျတော့ဒီနာနာဘဝတွေမြင်လာရတယ်ဘယ်ပုဂ္ဂိုလ်ဘယ်လိုသေတော့မှဘာတွေလုံးလိုက်ကြဘေးရင်ကလည်းတင်ထားတော့ဘေးရင်ကလည်းတက်တယ်အဲ့အဲ့ဒီလိုပေါ့အခုတော့ဟောတော့မစားပါဘူးเนาะဒါပြောပြတာပါဒါပေမဲ့ဥစဉ်အခုပြောတယ်ဟလာကတိုင်းထဲမှာပါတယ်ဩဒါသကတိုင်းကြတော့ကျင့်တဲ့နေအဲ့တော့ဒီမှာဥစဉ်တို့ဒီဟလာအန္တနန္ဒဝါဒ၄မျိုးဆိုတာတဏ္ဏပုဂ္ဂိုလ်တွေဖြစ်တာမဟုတ်ဘူးเนาะအဲ့တော့ဇံမိန်ညင်ကျင့်ရင်းနဲ့ဟာကတိုင်းတွေပွားများရင်းနဲ့ဟလာပရိပါကနမိတ်ရလာတာဘာနမိတ်တဲ့လဲပရိပါကနမိတ်အဲ့တော့နမိတ်ရလာတယ်ဆိုတာစောစောကကိုယ့်ရှိမှာထောင်ထားတယ်ဟလာအဖြူဝိုင်းရှိတယ်အဲ့လားအဲ့ဒီအဖြူဝိုင်းကြီးကိုပွားနေရတာလေအဖြူလို့ပွားရတယ်ပွားရင်းနဲ့မျက်လုံးလေးမှိတ်လိုက်အဲ့တော့မျက်လုံးလေးမှိတ်လိုက်ရင်ဒီအဝိုင်းကြီးကကိုယ့်ရဲ့ဟလာဟိုညံထဲမှာလာထင်နေတယ်ပေါ့နော်ဟလာမနှောထဲမှာပေါ့ဟိုဥမာပြောရမယ်ဆိုရင်မျက်လုံးထိတ်ကလေးမှာလာထင်နေတယ်အဲ့တော့ထင်တဲ့အချိန်မှာလည်းအဲ့ဒီစိတ်ထဲကနေအဲ့ဒီအဖြူကိုပွားနေရတယ်အဖြူလို့ပွားနေရတယ်ပွားရင်းနဲ့အဲ့ကိုယ့်ရဲ့စိတ်ကလေးကအဲ့ဒီပုံမှာငြိမ်းလာတာအဲ့တော့ဇန်ဆိုတာဘာလဲအာယုတခုပေါ်မှာစူးဆိုင်တာဇံပဲဒါကြောင့်ဇံဝင်စားတယ်လို့ပြောတာမလားဇံဆိုတာဘာလဲလေအာယုတခုပေါ်မှာစူးဆိုင်တာအဲ့တော့ဝင်လေထွက်လေမှမဟုတ်ဘူးဆိုကြပါစို့ဇံကျင့်မယ်ဆိုရင်ဒီခွက်ကလေးကိုစိုက်ကြည့်နေဒီလိုစိုက်ကြည့်နေစိတ်ဘဲမှမပြောရင်ဇံပဲနားလေတယ်နော်စိတ်ဘဲမှမသွားဘူးဆိုဇံပဲဒါကြောင့်ဦးစင်းကနေ့လေကဟလာဒုဒ္ဓဃာမတော်ကိုဝိပဿနာလုပ်ပေးတရားဟောတော့ကအဲ့ဒါပြောတာပေါ်လာတဲ့တရားလေးကိုစိုက်ကြည့်နေကိုယ်စိတ်ကဘယ်မှမသွားဘဲနဲ့စိုက်ကြည့်နေအဲ့တော့စိုက်ကြည့်ရင်ဒါဗာမဲ့ခင်သုံးပါလေတမာရီမဲ့ခင်သုံးပါရသွားပြီအဲ့တော့ကိုယ့်ရဲ့စိတ်ရဲ့တန်တယ်မှာဘာတည်သွားပြီလေတမာရီတည်သွားပြီဟာတမာရီတည်သွားရင်ပညာကဘင်းဆုံးလေးကြည့်လိုက်ရုံပဲလေအဲပြတ်သွားတဲ့သဘောလေးကိုအာယုံပြုဖြစ်သွားတဲ့သဘောလေးကဟာတမာရီရှိရင်သိပြီအဲ့တော့ဖြစ်တဲ့နေရာလေးကိုစူးစိုက်ထားပြီးတော့မှထုံရင်ထုံနေတဲ့သဘောလေးရဲ့ပြတ်သွားတဲ့ဘင်းဆုံးလေးကိုအာယုံစုပြီးတော့မှရှုနေအဲ့တော့ဒီလိုရှုလိုက်မယ်ဆိုရင်ဒါဝိပဿနာဖြစ်တယ်เนาะအဲ့တော့ဒီမှာကြတော့ဥစဉ်တို့ဒီပုဂ္ဂိုလ်ကကြတော့အဲ့ဒီလိုမျိုးပွားများတယ်ပွားများတဲ့ခါကျတော့အဖြူအဖြူလို့ပွားများရင်းနဲ့ကြာလာတဲ့ခါကျတော့ဒီအဖြူဝိုင်းကြီးကတကယ်တော့မရှိဘူးเนาะမရှိတာကိုရှိအောင်လုပ်ရတာပြည့်ညက်ဆိုတာဘာလဲလဲမရှိတာကိုရှိအောင်လုပ်ရတာနိမိတ်ပေါ်လာတယ်အဲ့တော့နိမိတ်ပေါ်လာတော့ဒီအယောင်ကြီးကတောက်လာတာဥစဉ်တို့စိတ်ထဲမှာတောက်လာတယ်ဒီလိုအဝိုင်းတွေလည်းကြည့်ပြီးတော့လုံးလို့ရတာပဲเนาะမိဝိုင်းတွေလည်းကြည့်ပြီးတော့လုံးလို့ရတယ်ဒါအဖြူအာယုံမှန်တယ်မြတ်ကိုယ်စိတ်ထဲမှာကြည့်လုံးလို့ရတယ်မြေကတိုင်းရှုတဲ့ပုံကိုယ်တွေကြမြေကြည့်တာပေါ့
မိကတိုင်းကြတော့မီးကြည့်တာပေါ့နော်လေကတိုင်းကြတော့လေကြည့်တာပေါ့ဟုတ်လားအဘောကတိုင်းကြတော့ရေကြည့်တာပေါ့ဒါတွေကြည့်ပြီးတော့မှပွားတာပဲတကယ်ကတော့ပွားရင်လည်းကိုယ်စိတ်ဒီအာယုံစိုက်လိုက်တယ်ဇန်ရဲ့သဘောဆိုတာအာယုံစိုက်လိုက်တာအဲ့တော့မြတ်စွာဘုရားကဇန်ကဇန်ရဲ့အင်္ဂါတွေပြောထားတယ်ဇန်ဆိုတာဝိတေဝိဇာရာပီတိဒုက္ခဧကကတာအဲ့တော့အဲ့5မျိုးဒီဇန်အင်္ဂါလို့ခေါ်တယ်ဇန်အင်္ဂါဆိုတော့ကိုယ်တဏ္ဍာမှာဇန်ရဖို့ဆိုရင်အစင်းစင်းဘာလို့တော့အားမလဲပယ်ပယ်သွားရမယ်ပထမအဖြူဆိုတဲ့ကတိုင်းဝန်းကြီးကိုကြံစီလိုက်တာဝိတက်နော်ကြံစီလိုက်ပြီလေအော်အဖြူလေးပဲဆိုကြံစီလိုက်တာဝိတက်အဲ့တော့အဲ့ဒီဝိတက်ကြံစီလိုက်တဲ့အာယုံကိုထက်ဆင့်ထက်ဆင့်အဖြူအဖြူပဲလို့သုံးသပ်နေတာကဝိဇာဒအဲ့တော့မှဝိတက်ဝိဇာဒအဲ့တော့သုံးသက်လာပြီဆိုရင်နိမိတ်ရလာလိမ့်မယ်ပျောက်တော့ပျောက်လွယ်တယ်နော်ထင်လဲထင်လဲတွေပျောက်လဲပျောက်လဲတယ်ဒါကြောင့်မလို့သတ္တမထကမ္မထံကဝိပဿနာနဲ့ပို့ခတ်တယ်ကိုယ်တဏ္ဍမှာရရှိထားတဲ့နိမိတ်ကလေးပျောက်မသွားအောင်စာမလို့ဥပမာပေးတယ်စัจจံမင်းလောင်လေးကိုစောက်ရှောက်ရတယ်လို့ပဲစားလဲဒီစိတ်သွားလဲဒီစိတ်ဒီအာယုံလေးနဲ့နေရတာနော်ကိုရထားတဲ့အာယုံလေးပျောက်သွားရင်ပြန်ရှာဖို့မခတ်တော့ဘူးလေလာခတ်တယ်လေပြန်ကြဖို့ခတ်တာဖြစ်တဲ့အတွက်ကြောင့်အဲ့ဒီရလာတဲ့ပရိပါကနမိတ်လေးကိုကြီးတဲ့ကြီးအောင်ဆောက်ရှောက်ရတယ်။အဲ့တော့ကြီးတဲ့ကြီးအောင်ပွားများရင်ပွားများရင်နဲ့ပီတိဖြစ်လာတယ်။ဟောပီတိကြတော့ကြီးလာပြီ။နော်ကြီးလာပြီ။ဒီအဝန်းဝိုင်းကြီးကိုကျင်ရင်လည်းပဲစိတ်ထဲမှာမဖြစ်လာဘူး။ကြီးလာပြီ။ဟောပတ္တတိဟာခန္ဓာကိုယ်ထဲမှာတိတ်ကနန်းတိတ်ကနန်းဖြစ်သွားပြီ။ပြီးတော့မှပီတိပတ္တတိပီတိပြီးတော့ဒုက္ခပေါ့နော်ဝိတက်ဝိဇာဒပီတိဒုက္ခ။ဟောဒုက္ခကြတော့အာယုန်လေးတစ်ခုမှချမ်းသာလာပြီ။ဒီအာယံကိုကြည်ရင်ကြည်ရင်နဲ့ကြီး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 လာတာဟုတ်ပြီနော်ဒီအဝန်းဝိုင်းကြီးကအဖြူဝန်းဝိုင်းကြီးကကြီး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 လာပြီးတော့မှစိတ်ထဲမှာချမ်းသာလာတယ်ချမ်းသာလာပြီးတော့မှဖြတ်ခနဲဆိုပြီးတော့မှအာယံကဘယ်မှမရောက်တော့ဘူးဒီအဝန်းဝိုင်းကတိုင်းဝန်းအဝိုင်းအဖြူဝိုင်းပေါ်မှာငြိမ်သွားတယ်အဲငြိမ်သွားတဲ့ခါကျရင်ဒါဇံရပြီအဲ့ဒါကိုဘာလို့ခေါ်တယ်လဲပထမဇံဒုတိယဇံကျတော့ဝိတဝိဇာရပယ်တာပဲဟာလားတတိယဇံကျတော့ပီတိဒုက္ခဆက်ပဲပေါ့သုတ္တဇံကြတော့ဥပ္ပခါလေးနဲ့သွားတော့မှာပေါ့ဒီလိုသွားတယ်နော်အဲ့တော့အစင်းစင်ပယ်သွားတာကိုဇံလို့ခေါ်တယ်ဟောနောက်ပြီးဆုံးကြတော့ကိုယ့်ရဲ့တန်ထဲမှာလှိမ့်ငနဲ့လှိမ့်ငနဲ့ချမ်းသာမှုလည်းမရှိတော့ဘူးသုတ္တဇံပစ္စမဇံကြတော့ငြိမ်သွားပြီငြိမ်သွားတော့မှာဘလို့ငြိမ်သွားတယ်လဲခန္ဓာကိုယ်ကြီးကကြောက်ရွံ့ကြီးလိုဖြစ်သွားပြီကြောက်ရွံ့ကြီးလိုဖြစ်ပြီးတော့စိတ်ကလေထဲမှာလွင့်နေတယ်လို့ဖြစ်နေတာအဲ့တော့လေထဲမှာလွင့်နေပြီးတော့မှစိတ်ကတည်ငြိမ်နေပြီးတော့မှချမ်းသာနေတာအဲ့ဒါဇန်ရဲ့အရာသာပဲနားလည်တယ်နော်အေးဒါကြောင့်မလို့ဦးဇင်းတို့မြတ်စွာဘုရားဟောတဲ့ဝိပဿနာဟလာကမ္မထာနှစ်နည်းမှာသမထကိုဗိုလ်တင်ပြီးတော့အထုတ်တဲ့နည်းရှိတယ်ဝိပဿနာနဲ့သွားတဲ့နည်းရှိတယ်သမထယာနိကနည်းပေါ့သမထယာနိကနည်းဒီဒီနည်းပဲအရင်ဆုံးကိုယ်တန်တဲ့မှာဇန်ရအောင်ကြိုးစားရတယ်သူကချမ်းသာတယ်နော်ဒါပေမဲ့မဟုတ်ဆယ်တော်ဘုရားကြီးကတော့အဲ့နည်းကိုပူဇာမပေးဘူးဘာကြောင့်လဲဆိုရင်ဟလာအသက်တန်းတူလို့တဲ့ဟုတ်တာပေါ့နော်အသက်တန်းနေတုန်နေတဲ့ကာလမှာအနေချင်းတော့အထုံးဝါသနာပါတဲ့လူတွေတော့ကြိုးစားသင့်တာပေါ့ကြိုးစားသင့်နေဆိုတာကဒါမျိုးတွေကိုလှုပ်ထားမယ်ဆိုရင်ဒါနဲ့ပတ်သက်ပြီးတော့မှကိုကဖယ်ရှားနိုင်တယ်လေအဲ့တော့ဆိုကြပါစို့ကိုယ်စိတ်ကအရင်ငိုက်နေတယ်ဖြစ်ပြတ်တော့ရှုတယ်မနိုင်ဘူးအဲ့တော့မနိုင်ဘူးဆိုရင်အဲ့ဒီဇံမနိုင်တာအာယုတစ်ခုကိုစူးဆိုင်ပြီးတော့မှအဲ့တော့စူးဆိုင်ပြီးတော့မှမျက်လုံးလေးမှိတ်ပြီးတော့မှစူးဆိုင်တဲ့အကျင့်ရှိအောင်လှုပ်ထဲအောင်ထားမယ်နော်မျက်လုံးလေးမိတ်ပြီးတော့ဆူးဆိုင်ပြီးတော့အာယုံတစ်ခုပေါ်မှာငြိမ်ပြီးတော့မှထားတဲ့အကျင့်လေးရှိရင်အဲအဲ့ဒီလိုငြိမ်နေပြီဆိုရင်ဒါဇံရတာပဲလေအာယုံထဲမှာနစ်သွားတာပြောတာနော်ဇံဆိုတာအလောက်လိုဇံပြောတာမဟုတ်ဘူးအာယုံထဲရောက်သွားတာအာယုံထဲမှာတီးနေပြီအဲတီးနေပြီဆိုလို့ရှိရင်ဆောဆောပြောတဲ့နိဝရဏတရားတွေမရှိတော့ဘူးအဲအဲ့ဒီလိုလည်းဖယ်ရှားတဲ့ရတယ်တခါတလေမှထိနာမိတ်တာအာကြည့်တဲ့ပုဂ္ဂိုလ်တွေမရှိဘူးလားเออบลูเบ้อุซินโนပြောနေပြောနေငိုက်တာပဲဟုတ်လားအဲ့တော့ငိုက်တဲ့ခါကျတော့ဒီနည်းစနစ်သုံးရတယ်မျိုးလုံးလေးဖွင့်ပြီးတော့မှစိတ်အာယုံစိုက်ထားဒါမှမဟုတ်လည်းမျိုးလုံးပိတ်ပြီးတော့မှအာယုံတစ်ခုတည်းကိုပဲပြုတ်ထားစိတ်ကစိုက်ပြီးတော့မှဟလာတတိဝရိယလိုတယ်နော်ဘာလို့လဲတတိနဲ့ဝရိယလိုတယ်စူးဆိုင်မှုအားကောင်းတယ်ဆိုတာအဲ့ဒါပြောတာအဲ့တော့ဝိပဿနာအာထုံတန်းချင်းတူပါတယ်စူးဆိုင်မှုအားနည်းတဲ့ပုဂ္ဂိုလ်ရဖို့နည်းမှာပဲလာတရားရဖို့ကြာသွားမှာပဲစူးစမ်းမှုအားကောင်းတဲ့ပုဂ္ဂိုလ်ကတရားရဖို့ညံသွားမှာပဲအဲ့တော့ဒီမှာဒီပုဂ္ဂိုလ်ဟာအဲ့ဒီလိုပွားများလိုက်တယ်နိမိတ်ထင်မလာဘူးလားဟုတ်လားဟုတ်လားဟုတ်လားပါထင်လာတယ်နိမိတ်ထင်လာတယ်
ဟာဒီပฏิဘာကနိမိတ်ထင်လာတယ်အဲ့တော့ဒီနိမိတ်ထင်လာတဲ့အခါကျတော့သူကအဲ့ဒီနိမိတ်ကိုလောကလို့ယူဆပြလိုက်တယ်နော်သူ့တန်တယ်မှာရှိနေတဲ့ဒီကတိုင်းအဝန်းကိုဘာလို့ယူဆလိုက်တာလောကလောကလို့ယူဆလိုက်ပြီးတော့မှသူစိတ်ကလေးကငြိမ်ပြီးတော့မှအဲ့ဒီဟာကတိုင်းအဝန်းဟာပฏิဘာကနိမိတ်ကြီးကိုဟာဆုံးသွားအောင်လို့ဟာအဆုံးရှိအောင်လို့သူကချက်ပလိုက်တာ ကိုယ်စိတ်ကိုနိုင်သွားလို့ရှိရင်အဲ့အဝန်းဝန်းကြီးကိုချဲ့လို့လည်းရတယ်စိတ်ဆိုတာဆုံးရင်ရှိတယ်နော်ချဲ့လို့လည်းရတယ်ချုံးလို့လည်းရတယ်ဒီနေရာမှာသူကဘာလို့ပြလိုက်တာလဲအဲအဆုံးအထိဘာလို့ပြလိုက်တယ်ချဲ့ပြလိုက်တယ်အဲအဆုံးအထိချဲ့ပြီးတော့မှအဲ့ဒီပရိဘာကနမိတ်ကိုပဲလောကလို့ယူဆလိုက်တယ်လောကလို့ယူဆပြီးတော့မှသူ့ရဲ့တဏ္ဍာမှာအတွေးခေါ်ပေါ်လာတယ်ဘာပေါ်လာတယ်လဲလောကကြ
Sandia Atode, Nime Yare, Pribaga Name Yare, Hodujaro Balolo Dale, a so machine on Chebbit. Barele, a so machine on Chebbit, Nimega, Loga. Loga go so machine on Chebiroma, Tuya Danama, a duico, Yusa Pilare, Loga Yidi, so machibu, or the Dang Dora, no? Now the Oga Ledi Dime, Sandia, Josare, La Pribaga Name de Pilare. အဲ့တော့နမိတ်တွေထင်ထားပြီးတော့မှအထက်နဲ့အောက်သူကဆုံးအောင်ချဲ့တယ်ဟုတ်တယ်နော်အဲ့တော့အထက်နဲ့အောက်ကိုတော့ဆုံးအောင်ချဲ့တယ်ဘေးဘဝင်းကျင်ကိုတော့မဆုံးဘူးဟုတ်ပြီနော်သူစိတ်ကအဲ့ဒီလိုချဲ့ပြီးတော့မှသူရရှိထားတဲ့နိမိတ်ကိုလောကလိုယူတယ်အော်လောကလိုယူပြီးတော့မှလောကကြီးသည်အဆုံးလဲရှိတယ်အဆုံးလဲမရှိဘူးဟောဒီလိုယူဆတာဒါသည်အန္တနန္ဒဝါဒဖြစ်ပေါ်ဖို့ရန်အတွက်အကြောင်းတရားတွ
ုံတာအဲ့တော့လေးခုမြောက်အကြောင်းတရားကတော့ဗာလဲလေလေးခုမြောက်အကြောင်းတရားကတော့တကီပုပ်ကိုပဲစဉ်းစားတာဘာလို့တာလဲအဲကိုယ့်ဟာကိုယ်စဉ်းစားပြီးတော့မှ तू ကဘာပြောတယ်လဲရှေ့ပိုင်းကပြောတာတွေအကုန်မှားတယ်တဲ့ငါယူတာအမှန်တယ်ပေါ့လောကကြီးအဆုံးရှိတာလည်းမဟုတ်ဘူးတဲ့လာတာပဲနော်လောကကြီးအဆုံးမရှိတာလည်းမဟုတ်ဘူးတဲ့လောကကြီးအဆုံးရှိတယ်အဆုံးမရှိဘူးဆိုတာလည်းမဟုတ်ဘူးတဲ့အဲ့တော့ तू ကသူ့ဉာဏ်နဲ့ तू စဉ်းစားလိုက်တယ်တဲ့စဉ်းစားလိုက်တဲ့အခါကျတော့သူ့ရဲ့ဉာဏ်ထဲမှာဘလို့ထင်လာလဲဆိုရင်လောကကြီးဟာအဆုံးရှိတာလည်းမဟုတ်ဘူးအဆုံးမရှိတာလည်းမဟုတ်ဘူးယူဆလိုက်တယ်အဲ့တော့ယူဆပြီးမှဒီအကြောင်းတရားတွေဟာအန္တာနန္တဝါဒ၄မျိုးကိုဖြစ်စေတတ်တဲ့အကြောင်းတရားတွေရှင်းသွားပြီနော်အဲ့တော့မြတ်စွာဘုရားကအန္တာနန္တဝါဒ၄မျိုးကိုဟောပြီးတဲ့နောက်မှာဘာကိုဆက်ဟောတယ်လဲဟာအမရဝိခေပဒိဋ္ဌိ၄မျိုးပြောကြည့်ပါဦးအမရဝိခေပဒိဋ္ဌိ၄မျိုးဟာအမရဝိခေပဒိဋ္ဌိဆိုတာဘာလဲဆိုလို့ရှိရင်မဆုံးနိုင်အောင်ရှောင်ရှားခြင်းတဲ့ဘာတဲ့လဲမဆုံးနိုင်အောင်ရှောင်ရှားခြင်းဟာအမရဝိခေပဒိဋ္ဌိဆိုတာမဆုံးနိုင်အောင်ရှောင်ရှားခြင်းတဲ့ဆိုကြပါစို့ဤတရားလေးဟာကုသိုလ်လားလူတစ်ယောက်ကမေးပြီကုသိုလ်လို့လဲငါမဆိုဘူးတဲ့ဒါမှမဟုတ်ရင်အကုသိုလ်လားတဲ့အာကုသိုလ်လို့လည်းငါမဆိုဘူးတဲ့ဒါမှမဟုတ်ရင်ကုသိုလ်နဲ့အာကုသိုလ်လားတဲ့ကုသိုလ်အာကုသိုလ်လို့လည်းငါမဆိုဘူးတဲ့ဒါမှမဟုတ်ရင်ကုသိုလ်လည်းအာကုသိုလ်လည်းမဟုတ်ဘူးလားအခြားသောတရားတွေလားအခြားသောတရားတွေလို့လည်းငါမဆိုဘူးတဲ့အဲ့တော့လောကကြီးဟာမြဲသလားမေးတယ်လောကကြီးမြဲတယ်လို့လည်းမဆိုဘူးတဲ့ဟုတ်လားအဲ့တော့ तू ကအဲ့လိုမျိုးတွေဖြေနေတာလေဟုတ်လားအမရာဆိုတာငါတစ်မျိုးတဲ့ဗါတယ်လေအမရာဆိုတာငါးတမျိုးတဲ့အဲ့ဒီငါးလေးကအစုလိုက်အောင်လိုက်နေတယ်ဆိုပဲအဲအစုလိုက်အောင်လိုက်နေပြီးတော့မှရေဘော်ကိုပေါ်လာတယ်ပြီးရင်ပြုတ်ခနဲ့ငုတ်သွားတယ်ဟူနာပေါ်လာလိုက်လာပြုတ်ခနဲ့ငုတ်သွားလိုက်အဲအဲ့လိုနေနေတာပေါ့အဲ့လိုနေနေတဲ့အတွက်ကြောင့်မလို့တဲ့ဒီအမရာဆိုတဲ့ငါးလေးဟာဖမ်းရပါဖြစ်တယ်လေခတ်တယ်လွတ်နေတာပေါ့နော်ဒါလေးနဲ့ပတ်သက်လို့ဦးဇင်းတို့ဥပိန္ဒရာရောက်တော့ကကြုံခဲ့ရဘူးတဲ့ဗျ။အဲ့တော့ဦးဇင်းတို့ယဟန်ဘောကနဲ့အကြောင်းကြီးညွန့်တော့ဥပိန္ဒရာရောက်သွားတဲ့အခါကျတော့လူတယောက်ကဟလာငားများနေတယ်ဗော။ငားဖမ်းတဲ့လူကငားများနေတော့ဦးဇင်းကပေါ်ကြည့်လိုက်တော့အဲ့လူပဲငားတွေအုပ်စုလိုက်သွားမြင်တယ်။တခါကြီးနဲ့ဒီငားတွေကဘာငားတွေလဲ။မေးလိုက်တော့ဟလာတငါငူငားတဲ့။ဘာငားလဲ။တငါငူဟာတခါကြီးငားနဲ့ပဲအဆမ်းပါလား။ဟုတ်တယ်ဗျာတဲ့ဒီငားတွေကိုဖမ်းလို့မရဘူးတဲ့။အဲ့ဥစဉ်ကတွေးကြည့်တယ်လာဗါတယ်လေတွေးကြည့်လိုက်တော့ဟလာနံမဲတာပြောင်းသွားတယ်ထင်တယ်နော်
ดีตรงนั้นมาบาเลยอัมรางาสุดาดีงาพี่เราเดเออดูว่าอุ้งสุนัยอุ้งสุนัยนี่เลยจีนายเบียกเนี่ยบอลอะไรปีนเบียกเนี่ยงกตัวเลยฮะตรงนั้นมาชี้เดฮะตรงงาดีก็เราบาลูขอดเลยแต่งางูงาเลยฮะเด็กก็ยินเนี่ยเราไม่บุญเอาลูกท่องได้จีเสียงพี่ไอ้กองนี่พันลูกมีอาบูเลยดูว่าลูกพี่เลยพันลูกมีอาบูเลยตัวยีบอเช่นนี่นี่ละลิเออยีบอเช่นนี่พี่เราไปกองพี่เลยเลยเสียงยาเลยทำไมไม่บูเลย ตัวนั้นบลูลูกช่างตัวมันไม่ดีบูเลยช่างติงติงก็เนี่ยงานรีเบ้เลยเออพยายามเนี่ยเบี้ยวเมื่อสุ่ยบางงานรูเบี้ยวเลยอัมรางาบ่เออดียูซ่าพี่ลาดาดีเมื่อสุ่ยพี่ลาดาเชื่อพี่เลยอัมราวิเคบ้าเด็กที่พี่ลาดาเจ้าลีเจสีเลยปนเชลเลยเจ้าลีเจสีเลยเออที่เนี่ยแม่เจ้าเดียกับบาลเลสุ่ยโลกอะไรมาชินเนี่ยลูดาริกาเลยแล้วแต่มันน่าเบี้ยมันน่าชัวช่วยปกุริกามูดาวาดาพี่มาเจ้าเด้ มูดาวาดาพี่มาบลูเจ้าด่าเลยโซจามาสุปันได้ลูกขอเรียนปัญญาชีเรียนปกุริโลกอะไรมาชีเนี่ยเราปัญญาชีเรียนปกุริอะตุรุกุไม่เลยแม่กูดูโซดาบาเลยอากูดูโซดาบาเลยไอ้ลูกไม่ลายนี่ตุรุกุมันตีบูเลยเรากูดูอากูดูลูกมันตีบูตุรุกุยังมีรอบโยลายนี่เลยเลยโยยาเยาเลยแม่ไอ้แกเป็นตุรุกุไอ้นี่ลูกลามเบี้ยโอ้งาดูด่าลีดาวมางาดูสิเทมามันตียาลีเจนสูบีรอมา สิ่งนั้นลงนี่หลังมาทำไปยาพี่เลยไหมโดนอะไรพี่เลยไหมถ้าเจ้ามือลูกงารู้กูลามีเห็นอ๋อลีลูเหยียบย่อมไหมแกจีนั่นเอาเนาะไอ้ลูกเจ้าบีรอมูดาวาดากูเจ้าบีรอมาปาร์ตี้ที่พี่ลาเดเลยหลังมาราวิเคบ้าเดทีพี่ลาเดถ้าหลังเต้นเนี่ยแม่เจ้าเดียบบ่ตุกูไม่แม่ลีไอ้เรากูดูสุราบาลเลยส่วนยิ่งกูดูลูเล่งามาเบียบบ่ตีเดียดีกูดูลูเมียนตีดลาส่วนยิ่ง ตีเรื่องรู้เลยงานมาสอบบุหลังมาตีบุลาสุดรอมาตีบุลูเลยงานมาเบียบบุไอ้เราเมียนตีตลาดมาตีบุลาสุดรอตีตลาดมาตีบุลาเลยงานมาเบียบบุสุดรอพันลูกยาละไอ้พันลูกมียาเมียเนี่ยบาลูกมียาเชียงชาเนี่ยละบาดีทีมาราวิเคบาดีทีเชียงรายบูรามาทีมียาจีเนี่ยเชียงมามอกลามาทีมียาจูโรเย่เสียติงซีเสียยิสราชีเดไอ้ติงซีเสียยี่อะดีดีที่อยู่ละเวดียูซ่ากูซาเดนที่เท่านะ ปาร์ตี้เลยอเมราวิเคบาร์ตี้เออดูดิอาเจ้าเองที่วิเคบาร์ตี้ที่พี่ลาบุหลังเราวิเคบาร์ตี้ที่พี่ลาบุดูดิอาเจ้าเองงานบาลเลสโซย์อุบาดันพี่มาเจ้าลูอุบาดันพี่มาเจ้าลูเลยเนาะเออเจ้าเรียนลีดีกาทุกๆสั้นๆลีดีไปเนาะแต่เมื่อสัปดาห์นี้ตั้งเป็นอยู่ด้านยันนอเนี่ยมาตีไหนนั่นมาละเออเจ้าเนี่ยปกุริสุริลูหลังเจ้าเนี่ยเรียกว่าพอทุกปีเราตีไหนมือสุดาวิลิซานเนาะ ก็แต่เนี่ยมาพิบูสุรากุมชีไหนมือบ่ถ้าดูดิอาเจ้าเองอ่ะบาลเลสโซย์อุบาเนี่ยพิมาเจ้าลูเนี่ยที่มันรักเด็กเราไว้คือบาดีที่พิบูอยากด้วยบาเจ้ามือดูว่าอุบาเนี่ยพิมาเจ้าเดเลสุดอ่ะแล้วก็มาชี้นี่เลยชูโซ่หลับที่ยังหันนี่ก็พิบูสุจามีโอ้กูดูดิอาบาลเลพิบูสุไลบีอากูดูดิอาบาลเลพิบูสุไลบีเออกูดูดิอาบาลเลพิบูสุบีโรมาปีนี้ชีรินเนี่ยตุยเลยบ่ เราปีนี้ชีรินเนี่ยดูเราปีนี้ชีริกะฮะเมนูเบียวเลยกูดูแม่เนี่ยเบียวเลยบีเนาะแม่ตัวอะไรบ่ตัวเบียวอะไรเด็กกูดูเรียกกันแม่ตัวอะไรเมนูเบียวเลยกูดูแม่เนี่ยเฮ้ยแม่เนี่ยลูกเบียวเลยขยับตัวยังสิ่งเดินหน้ามาเลยแม่เนี่ยลูกเบียวจริงขยันเลยด้วยจังบุลูรอบาดยาริพี่ตัวอะไรบาดยาริพี่ตัวอะไรเอ้ยรอบาดยาริพี่ตัวอะไรวันเบียวเดือนสันนารีพี่ตัวอะไรเอริสันนารีกูส่วนส่วนยังยังจีอุบานเนี่ยเดียกะส่วนแรงท่ามาโมลูเลย เนาะส่วนแรงท่ามาโมลูตัวบาลูเบียวอะไรกูดูสุราลูกเลยไม่ชีวูไม่ลาบิสุยกูดูตีตลาดส่วนดีอยู่เลยไม่อยู่บาบูดีลูเลยไม่สู้ลูบาบูสูบีรอช่างชาบีรอบาลูด่ารอเบียวสุดาเอ้ดูดิอาเจ้าเย่แม่เนาะเราหน้าดูว่าจ้ารอกูดูเนี่ยปัตตาบีรอเบียวไรเด้รวยมาตัวเลยบ่เราเรื่องมาตัวเราปัญญาชีเรียบกุริกาเกย์เลยไม่นูรีไม่ตีเว้นเนี่ยชอบเบียวนี่ด่าเว้เราดูกูไอ้ลูกเบียวเราตุ๊ดตันเดมา ดอดาดียาริพี่มาลาบุละหลับปีกาลูกคอเลยดอดาดียาริพี่ลาเลยดอดาดียาริพี่ลาเราตู้เย่สิเทมาเส้นเย่เลยบ่ไอ้เส้นเย่ได้ยี่กูไปหัดเอาหนุนนี่เป็นเส้นสหบิโรมาสวยนี่ละอุบาเรนพี่ตัวบ่แต่จำมือดูดียาเจ้าดียาดีอุบาเรนพี่พูยาด้วยอุบาเรนสวยแรงกูเชียวเย่เนี่ยเว่ปารีดีพี่ลาเลยอเมราวิเคบาร์ดีทีต้องเนี่ยไม่จันดีเลยโอ้ต้องเนี่ยไม่กาจารอบลูพี่ลาดาเลย ต้องนั่นแม่ก็จะรอปัญญาชีริกาเสียเสียไม่มีนาโก้เจ้าลูกเลยรอปัญญาชีริกาเสียเสียเลยลี่
တော့ဘုရားလက်ထက်ကအယူအဆရေးရနဲ့ပတ်သက်လာရင်ပရပိုက်တည်းကအမင်းမြန်တိတ်ထူတာနော်ဗါတယ်လေပရပိုက်တည်းကအမင်းမြန်တိတ်ထူတယ်တစ္ဆက်ကပရပိုက်ကြီးဆိုတာကြားဘူးတယ်မလားအဲဝါရ1500တက်ပြီးတကာလသူကိုယ်သူစုဖြိုးလာတဲ့ဘိုင်ကြီးကိုတန်မြားကြီးနဲ့ကတ်ထားတာလေအဲဘာဖြစ်လို့ကတ်ထားတာလဲတဲ့ပညာတွေပောက်ထွက်သွားမှဆိုလို့အယူအဆလည်းကောင်းလိုက်တာနော်သူ့ဘိုက်ကူကဘာနဲ့ကတ်ထားတာတန်ပြားနဲ့ကတ်ထားတာအဲ့တော့လောကကလည်းအဲ့လိုတွေယုံကြတာပဲအဲ့တော့သူ့ဘိုက်ကြီးကိုတန်ပြားနဲ့ကတ်ထားတယ်ဆိုတော့ယုံတာပဲဒါအိန္ဒိယမှာလူတယောက်ပေါ်ဘူးတဲ့ဆော့ဆော့ကလားပရဘိုက်ကြီးလိုပဲဟလားတစ္ဆက်ကပရဘိုက်ကြီးလိုပဲသူကလည်းဘိုက်ကိုတန်ပြားကြီးလပတ်ထားတယ်နှစ်ဘူးဖို့ကြတော့ဦးစင်တို့လျှက်စင်မီးလေးပေါ့မီးသီးလေးထွန်းထားတာတဲ့အဲ့တော့လူတွေကသူ့ကိုတွေ့တော့မေးတယ်ဘာဖြစ်လို့နှစ်ဘူးမှမီးသီးထွန်းထားတာလဲဘိုက်မှလည်းတန်ပြားတွေပတ်ထားတာလဲဩဘိုက်မှတန်ပြားပတ်ထားတော့သူ့ပညာတွေကအလွန်များတယ်တဲ့သူ့ပညာတွေအလွန်များမှမလို့ပောက်ထွက်သွားမှဆိုလို့ဘိုက်မှတန်ပြားပတ်ထားတာအဲ့တော့နှစ်ဘူးမှတော့ဓမ္မီတက်ထားတာကတော့လောကကြီးကိုအလင်းရောင်ပေးတာပါတဲ့ဘာတဲ့တော့လောကကြီးကိုအလင်းရောင်ပေးတာပါကဲအယူအဆတွေကအမျိုးမျိုးပဲမလားအဲ့တော့အယူအဆတွေကမျိုးမျိုးဆိုတော့ယနေ့ခေတ်တိုင်အောင်အိန္ဒိယကိုရောက်ရင်ဂင်ဂါမြစ်ဝမ်းကိုသွားကြည့်။အော်ဂင်ဂါမြစ်ဝမ်းမှာစာရူးကြီးတွေရှိတယ်။အဲအယူအဆအမျိုးမျိုးတွေကျင့်နေလိုက်တာ။အဲ့တော့ကိုယ်ယူဆနဲ့ကိုတော့မှန်တယ်လို့တော့ထင်နေတာပဲလေ။ဟာလားကိုယ်ယူဆနဲ့ကိုတော့မှန်တယ်လို့တော့ထင်နေတာပဲ။ဣဒ္ဓမေဝသစ္ဆံမောကမင်းညာနဲ့ဒါမျက်စွာပြဟောတာနော်။ငါယူသားလေးမှန်တယ်သူများယူမှားတယ်။ဒါသည်ပညာရှိပုဂ္ဂိုလ်တွေကမင်းမြန်ကဲ့ရဲ့မှာကိုကြောက်ရဲနဲ့ဗာဒိဋ္ဌိဖြစ်လာတယ်လေ။အမရာဝိခေပါဒိဋ္ဌိဖြစ်လာတယ်လေးနံပါတ်အကြောင်းရှိသေးတယ်ဟောလေးနံပါတ်အကြောင်းရင်းကဘာလဲလေးနံပါတ်အကြောင်းရင်းကတော့မန္တပုဂ္ဂိုလ်တွေမောမူဟာပုဂ္ဂိုလ်တွေမောဟာပုဂ္ဂိုလ်တွေမြန်မာလိုပြောမယ်ဆိုရင်ထုံထိုင်းတာပေါ့ထုံထိုင်းနေညံဖြင်းနေပညာဉာဏ်မစင်းစားနိုင်ဘူးရှိတယ်နော်လောကမှာအဲ့တော့ထုံထိုင်းပြီးတော့ပညာဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေကကြောက်တယ်ပေါ့ပညာရှိတွေကငါတို့ကိုမေးလာမယ်လောကကြီးမြဲသလားလို့မေးရင်လေလောကကြီးမြဲတယ်လို့လည်းသူမဆိုဘူးလောကကြီးဒီမမြဲဘူးလားလို့မေးလာရင်လေမမြဲဘူးလို့လည်းသူမဆိုဘူးဟာလာတတ်တတ်ဝါသိရင်ဖြစ်သေးသလားမေးလာရင်လေဖြစ်သေးတယ်လို့လည်းမဆိုဘူးဟာလာမဖြစ်တော့ဘူးလားမေးလာရင်လေမဖြစ်တော့ဘူးလည်းမဆိုဘူးအဲ့တော့သူ့ရဲ့ဉာဏ်ပညာထုံထိုင်းတာဟာအရာကိုအကြောင်းပြုပြီးတော့မှဗာဒိဋ္ဌိဖြစ်လာတယ်အမရာဝိခေပါဒိဋ္ဌိဒါဒီဦးဇင်းတို့ဟလားဒီအမရဝိခေပဒိဋ္ဌိဖြစ်နိုင်တဲ့အကြောင်းတရားဗနဲ့မျိုးလေ၄မျိုးအဲ့တော့ဒီနေ့ဦးဇင်းရှင်းပြလိုက်တာအန္တာနန္ဒဝါဒ၄မျိုးရဲ့အမရဝိခေပဝါဒ၄မျိုးရဲ့အဲ့တော့ဦးဇင်းတို့ပုပ္ပန္နကပ္ပိကဝါဒ18မျိုးတည်းကဗနဲ့မျိုးပြီးသွားပြီလေ16မျိုးပြီးသွားပြီ2မျိုးပဲကျန်တော့တယ်နော်အဲ2မျိုးကိုတော့မနေ့ပြန်မှဆက်ပြီးတော့ရှင်းကြရအောင်အဲ့တော့ဒုဒ္ဓဃာဓမ္မတွေကြီးညိုရမှာကသဗ္ဗညုတဉာဏ်နဲ့မှုလို့သာလေဒီလောက်စစ်စစ်ပေါ့ပေါ့ရှင်းပြနိုင်တာနော်အေးဒါကြောင့်ဘုရားရှင်ကိုရောမြတ်ကြီးရဲ့ဉာဏ်တော်ကိုအာယုံပြုပြီးတဲ့ကာလမိမိတို့တဏ္ဍာမှာလည်းအခုဥစဉ်ဟောပြခဲ့တဲ့ဘုရားဟောထားတဲ့တရားတွေမတို့မှဒီလိုအယူအဆတွေရှိနေသလားအကယ်၍အယူအဆတွေရှိခဲ့မယ်ဆိုရင်ပြင်ရမယ်နော်အဲအယူအဆတွေရှိခဲ့မယ်ဆိုရင်ပြင်ပေးပါပြင်ပြီးပြီးတော့မှကောင်းမွန်နဲ့မှန်ကန်တဲ့လမ်းကြောင်းပေါ်ကိုကိုစီကိုစီရှောင်လန်းနိုင်ကြပါစေကုန်သတည်း